မင်္ဂလာပါမြစီမရေဒီယိုကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြမပြည်သူများအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါရစေ။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲအထိလိုင်းတိုမီတာ16မီတာစက္ကန့်တသမ3မဂါဟက်စ်ကနေပြီးတော့ဖမ်းယူနိုင်ပါပြီ။မင်္ဂလာပါရှင်ဇွန်လ29ရက်နေ့ဗုဒ္ဓပူနေ့ညမြစီမရေဒီယိုရဲ့သတင်းတွေကိုစတင်လို့အတန်လွှင့်နေပါပြီမြန်မာနိုင်ငံသူနိုင်ငံသားတွေဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ချမ်းသာစွာဖြတ်သန်းနိုင်ကြပါစေလို့မြစီမရေဒီယိုအဖွဲ့သူအဖွဲ့သားတွေကနေဆုတောင်းမေတ္တာပို့သအပ်ပါတယ်ကျမမေယူပါရှင်ဒီနေ့ညရဲ့သတင်းတွေထဲမှာတော့ဥက္ကရဋ္ဌစခန်းကိုစစ်ကောင်စီတပ်ကအင်အားထပ်ဖြည့်လာနေလို့ KNU ပူးပေါင်းတပ်နဲ့တိုက်ပွဲတွေဆက်လက်ပြင်းထန်နေတဲ့အကြောင်းနဲ့တိုင်းသာလက်နက်ကိုင်6ဖွဲ့နဲ့အာဆီယံအထူးကိုယ်စားလှယ်တွေ့ဆုံဖို့ရှိနေတဲ့ဆိုတဲ့အကြောင်းတွေပါဝင်တဲ့ပြည်တွင်းသတင်းတွေကိုနှာစင်ကြရမှာပါ။အဲဒီနောက်မှာနိုင်ငံတကာသတင်းတွေစီးပွားရေးသတင်းတွေနဲ့အပတ်စဉ်တင်ဆက်ပေးနေတဲ့သဘာဝရဲ့လက်ဆောင်အစီအစဉ်ကိုနှာစင်ကြရမှာဖြစ်ပါတယ်။ဒီတစ်ပတ်မှာတော့သဘာဝရဲ့အသီးနှံတစ်ခုဖြစ်တဲ့ချင်းအသုံးပြုခြင်းကြောင့်ရရှိလာနိုင်တဲ့အကျိုးကျေးဇူးရလဒ်တွေအကြောင်းကိုတင်ဆက်ပေးမှာပါဒီနောက်မှာတိုင်းသားတွေရဲ့အတန်ကိုစူးစီးပြီးတင်ဆက်ပေးနေတဲ့ BNI Radio အစီအစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်မင်္ဂလာပါခင်ဗျာထိတ်တန့်ရောက်ပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်တော်နောင်နောင်ပါကရင်ပြည်နယ်မြဝတီခရိုင်ဝေါ်လယ်မြိုင်ဒေသဥက္ကရဋ္ဌတိုက်ပွဲအတွင်းမှာစစ်ကောင်စီတပ်ကဇွန်လ29ရက်နေ့မနက်ပိုင်းမှာစစ်ကူအင်အားဖြစ်တင်းလာတာကြောင့် KNDO KNU ပူးပေါင်းတပ်နဲ့တိုက်ပွဲပြင်းထန်နေတယ်လို့ KNDO တပ်ဖွဲ့ဝင်တဦးကပြောပါတယ်ဥက္ကရဋ္ဌတိုက်ပွဲဟာဇွန်လ29ရက်နေ့အထိ၄ရက်မြောက်တိုက်ပွဲဖြစ်ပွားနေတာပါဂျွန်လ25ရက်နေ့ကစပြီး KNU ပူပေါင်းတပ်ကစစ်ကောင်စီရဲ့ဥက္ကရဋ္ဌခြေကုပ်စခန်းကုန်းကိုအပြစ်သက်သိမ်းပိုက်ဖို့တိုက်ခိုက်နေကြတာဖြစ်ပါတယ်စစ်ကောင်စီကဥက္ကရဋ္ဌစခန်းကုန်းကိုပြန်လည်ထိန်းချုပ်နိုင်ဖို့ဒါဇင်နဲ့ရှိတဲ့လေကြောင်းတိုက်ခိုက်မှုလုပ်ခဲ့တယ်လို့ဝေါ်လေဗျူဟာကုန်းကလည်းလက်နက်ကြီးတွေဇက်တိုက်ပစ်ခတ်နေတယ်လို့ KNDO တပ်ဖွဲ့ဝင်တွေကပြောပါတယ်တိုက်ပွဲ၄ရက်မြောက်နေ့မှာတော့စစ်ကောင်စီဘက်ကတပ်ဖွဲ့ဝင်20ကျော်သေဆုံးပြီး KNU ပူးပေါင်းတပ်ဖွဲ့ဘက်ကလည်း6ယောက်ကြာဆုံးကထိခိုက်ဒဏ်ရာရသူတွေရှိနေပါတယ်ခင်ဗျာအခုတော့ဒကင်ဂျီဖောင်ဒေးရှင်းနဲ့ဆက်ဆက်ပြီးဒေါက်ဆန်းစုကြည်ကိုတရားစွဲဆိုထားတဲ့သတင်းပဲဖြစ်ပါတယ်ဒကင်ဂျီဖောင်ဒေးရှင်းနဲ့ဆက်ဆက်စွဲဆိုထားတဲ့အမှုနဲ့ပတ်သက်ပြီးတော့အပြစ်မရှင်းဘူးလို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်အပါအဝင်ဆွဆွဲခံရသူ3ဦးကဇွန်လ28ရက်နေ့ယုံကြည်မှထွက်ဆိုခဲ့တယ်လို့တရားရုံးနဲ့နှိဇက်သူတွေကပြောပါတယ်ဒကင်ဂျီဖောင်ဒေးရှင်းနဲ့ဆက်ဆက်စွဲဆိုထားတဲ့အမှုတွေကအမှုနံပါတ်3နဲ့ပတ်သက်ပြီးတော့ဒေါက်ဆန်းစုကြည်အပါအဝင်ဆွဆွဲခံရသူ3ဦးကဇွန်လ28ရက်ယုံကျိမှာထွက်ဆိုခဲ့တာပါအဲ့ဒီအမှုနံပါတ်3ဟာနေပြည်တော်လာရောက်တော့မှာဒေါက်ခင်ဂျီဖောင်ဒေးရှင်းကစိုက်ပျိုးတက်မွေးပညာသင်တန်းကျောင်းစီမံကိန်းဆောင်ရွက်ဖို့နေပြည်တော်စီပင်တရားရေးကော်မတီကမြေအေကချထားပေးတဲ့ကိစ္စနဲ့ဆက်ဆက်ပြီးဆွဲဆိုထားတဲ့အမှုပဲဖြစ်ပါတယ်နိုင်ငံတော်တာဝန်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ဟာလက်ရှိမှာအာဂရီအမှုဆက်နက်မှုအပါအဝင်အမှုပေါင်း19မှုနဲ့တရားစွဲခံထားရပြီးတော့အမှု6မှုအတွက်ထောင်ဒဏ်12နှစ်ချမှတ်ခံထားရပါတယ်ရှင်ရှမ်းပြည်နယ်တောင်ပိုင်းဒနုကိုပိုင်းအုပ်ချုပ်ခွင့်ရဒေသပင်တရမြို့မြောက်ဖက်မှာရှိတဲ့မြောက်ချောင်းကြီးရေကင်းစခန်းကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကဇွန်လ29ရက်နေ့မနက်7နာရီလောက်မှာဝင်ရောက်တိုက်ခိုက်ခဲ့ပါသည်။အဲဒီတိုက်ခိုက်မှုမှာစစ်ကောင်စီတပ်သားတစ်ယောက်သေဆုံးပြီးတစ်ယောက်အပြင်းအထန်ဒဏ်ရာတွေရသွားတယ်လို့ပင်တရဒေသခံတဦးကမြစ်စီမကိုပြောပါသည်။မြောက်ချောင်းကြီးရေကင်းစခန်းဟာဆရာနာသိမ့်ပြည်နောက်ပိုင်းစစ်ကောင်စီတပ်သားတွေအထိုင်ချနေထိုင်တဲ့စစ်စေးရဲ့ဂိတ်စခန်းတစ်ခုဖြစ်ပါတယ်မကြသေးခင်ကအဲ့ဒီဂိတ်စခန်းမှာဒေသခံတဦးပြစ်သက်ခံရပြီးနောက်အခုလိုတိုက်ခိုက်ခံရတာဖြစ်ပြီးတနတ်တန်တွေကိုတရဇက်ကြားရတယ်လို့လည်းဒေသခံကပြောပါတယ်လက်ရှိအချိန်မှာမြို့အဝင်အထွက်ဂိတ်တွေအလုံးကိုစစ်ကောင်စီတပ်ကပိတ်ဆို့စစ်ဆေးနေပြီးတောင်ပေါ်ကြီးမြို့ဖက်ကိုလည်းစစ်ကားတွေထွက်ခွာသွားတယ်လို့သိရပါတယ်ခင်ဗျာအ
နောက်ဆုံးရပြည်တွင်းသတင်းတွေကိုဆက်လက်နားဆင်ရမှာပါ။တရုတ်နိုင်ငံခြားရေးဝန်ကြီးဝန်ဤဟာလာမယ့်ဇူလိုင်လ2ရက်နေ့မှာမြန်မာနိုင်ငံကိုလာရောက်ဖို့ရှိနေပါတယ်။သူဟာဇူလိုင်လ2ရက်နေ့ကနေ9ရက်နေ့ထိကျင်းပမယ့်ခုနှစ်ကြိမ်မြောက်လန်ချန်းမဲခေါပူးပေါင်းဆောင်ရွက်အဖွဲ့အစည်းအဝေးကိုတက်ရောက်ဖို့လာရောက်မှာပဲဖြစ်ပါတယ်။အဲ့ဒီအစည်းအဝေးကိုကမ္ဘောဒီးယား၊ထိုင်း၊လာအိုဗီယက်နမ်နိုင်ငံတွေကနိုင်ငံခြားရေးဝန်ကြီးတွေလည်းတက်ရောက်မှာပဲဖြစ်ပါတယ်ရှင်။စကိုင်းတိုင်းဒေသကြီးချောင်းဦးမြို့နယ်ရာကြီးတော့ကျေးရွာကနေအိမ်အလုံး20ကိုစစ်ကောင်စီတပ်ဖွဲ့ကဂျုံလ28ရက်နေ့မနက်ပိုင်းကမီးရှို့ခဲ့တယ်လို့ဒေသခံတဦးကပြောပါတယ်စစ်ကောင်စီတပ်ကရာကြီးတော့ကျေးရွာကိုမီးရှို့ဖျက်ဆီးတာဟာအခုတစ်ကြိမ်ဆိုရင်9ကြိမ်မြောက်ဖြစ်ပြီးစုစုပေါင်းနေအိမ်အလုံး60အထိမီးရှို့ခံရပြီဖြစ်တယ်လို့ဒေသခံကပြောပါတယ်ဒါအပြင်စစ်ကောင်စီတပ်ဖွဲ့ရဲ့တိုက်ခိုက်မှုကြောင့်ရာကြီးတော့ကျေးရွာအပါအဝင်ကျေးရွာ9ရွာကဒေသခံ 9,000 ကျော်ထွက်ပြေးတိမ်းရှောင်နေကြရတယ်လို့လည်းဒေသခံတွေကပြောပါတယ်ခင်ဗျာအခုတော့ချင်းပြည်နယ်ဘက်ကတိုက်ပွဲသတင်းတစ်ပုဒ်ကိုဆက်ချင်ပါတယ်။မကွေးတိုင်းထင်းလင်းမြို့နယ်ကနေချင်းပြည်နယ်မင်းတပ်တိုက်နယ်အမှတ်1ဘက်ချံကိုစစ်ကြောင်းချီလာတဲ့စစ်ကောင်စီတပ်နဲ့ CDF မင်းတပ်တို့ပလုံးတွီလွမ်းမှာထိတွေ့တိုက်ပွဲဖြစ်ပွားနေတယ်လို့မြေပြင်သတင်းရင်းမြစ်တွေကပြောပါတယ်။တိုက်ပွဲဟာဇွန်လ29ရက်နေ့မနက်9:00လောက်ကနေနေ့လယ်ပိုင်းအထိဖြစ်ပွားနေစေဖြစ်တယ်လို့လည်းဆိုပါတယ်။တစ်ချိန်တည်းမှာပဲအင်အားတရာဝန်းကျင်ပါတဲ့စစ်ကောင်စီတပ်နဲ့ရောဒေသကာကွယ်ရေးတပ်ဖွဲ့ YDF တို့ဟာပလုံးတွီနဲ့ထလင်းရွာကြားကမင်းတုံးစရဲ့အနေမှာထိတွေ့တိုက်ပွဲဖြစ်နေတယ်လို့လည်းမင်းတပ်တိုက်နယ်အမှတ်1သတင်းမှပြန်ကြိုက်အဖွဲ့ကထုတ်ပြန်ထားပါတယ်။ဒါအပြင်မင်းတပ်မြို့ပေါ်မှာရှိတဲ့စစ်ကောင်စီ224တရင်ကလည်းလက်နက်ကြီးတွေနဲ့တိုက်နယ်အမှတ်4ဘက်ကိုပစ်ကူပေးနေတယ်လို့ဆိုပါတယ်။အဲ့ဒီလက်နက်ကြီးကြောင့်မရက်ကြီးရွာကဒေသခံတို့ကလက်နက်ကြီးထိမှန်ခဲ့ပါတယ်ရှင်ဆက်လက်ပြီးတော့ပြည်တွင်းသတင်းလွှာတွေကိုနားဆင်ကြရဖို့ရှိပါတယ်အဲ့နောက်မှာစီးပွားရေးသတင်းတွေတဘာဝရဲ့လက်ဆောင်အစီအစဉ်နဲ့ BNI Radio အစီအစဉ်ကိုနားဆင်ကြရမှာပါအခုကတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမှာပါ။ကိုຫນွေဥမောင်ရဲ့တင်ဆက်မှုကိုဆက်လက်နားဆင်ပေးပါအောင်ရှင်။1998ခုနှစ်ဇွန်လ30ရက်နေ့သကောင်းရံအချိန်မှာဟောင်ကောင်ကိုဗြိတိရှ်အုပ်ချုပ်ရေးကနေတရုတ်အုပ်ချုပ်မှုသို့ကူးပြောင်းလွှတ်အပ်ခဲ့ချိန်မှာဒီမိုကရေစီလိုလားတဲ့လွှတ်တော်အမတ်လီဝင်တက်ကမြို့တော်ရဲ့ဥပဒေပြုလွှတ်တော်ရှိလသာဆောင်မှာလို့ပေါ်ကင်ဘက်များနဲ့အတူစန့်ကျင်ဆန္ဒပြခဲ့ကြပါတယ်။ဟောင်ကောင်ဟာတောက်ကြနေမှာကြာရောက်မဲ့လွှဲပြောင်းပေးအပ်မှု25နှစ်ပြည့်နှစ်ပတ်လည်နေ့မှာပြည်ထောင်တဲ့တရုတ်နိုင်ငံတို့သဘောတူထားတဲ့အုပ်ချုပ်မှုပုံစံဖြစ်တဲ့တနိုင်ငံစနစ်တစ်ခုလမ်းပေါ်မှာရောက်ရှိနေပါတယ်။ဒီပုံစံကို290ကျင့်သုံးဖို့သဘောတူထားခဲ့ပေမဲ့၎င်းရဲ့ပထမနာရီများမှာကတည်းကဟောင်ကောင်ရဲ့နိုင်ငံရေးကိုလာမယ့်ဆယ်စုနှစ်နှစ်ခုစာအတွက်အတိတ်ပဲဖွင့်ဆိုကြမယ့်တိုက်ပွဲလမ်းကြောင်းများကိုရေးဆွဲထားပြီးဖြစ်ပါတယ်။ယာရုမာနှုတ်ထွက်တော့မဲ့ဗြိတိရှ်ဘုရင်ကန်ခရစ်ပက်တန်ရဲ့ယခုလိုဒီမိုကရေစီရေးအတွက်နောက်ဆုံးကြိုးပမ်းမှုကိုတရုတ်ကဒေါသတကြီးဖြစ်ခဲ့ပြီးအဆိုပါဆောင်ရွက်ချက်အပေါ်ပွင့်ပွင့်လင်းလင်းထောက်ခံတဲ့ဥပဒေပြုအမှတ်များကိုဖယ်ရှားပြင်မယ်လို့ချိန်ချောက်ခဲ့ပါတယ်။ဒါကြောင့်လက်လွဲပေးအပ်ဖို့မင်းနှပိုင်းအလိုမှာထိုင်ကုန်မဲ့ဖြစ်သွားတဲ့လီနဲ့သူ့ရဲ့လုပ်ဖို့ကင်ပဲအများပြားဟာမိမိတို့ထုတ်ပယ်ခံရခြင်းကိုကန့်ကွက်ဖို့အတွက်ဥပဒေပြုလွှတ်တော်အတွင်းဆက်လက်ရှိနေခဲ့ကြပါတယ်။အခြားတိုက်ခိုက်ပုဂ္ဂိုလ်တွေကလွှဲပြောင်းပေးအပ်တဲ့အခမ်းအနားသို့ချစ်ကြည်ရေးပြရန်တွားရောက်ခဲ့ကြပေမဲ့နောက်ပိုင်းမှာဆန္ဒဖော်ထုတ်မှုမှာပါဝင်ဖို့ပြန်လာခဲ့ကြပါတယ်။ဟောင်ကောင်ဒီမိုကရက်တစ်ပါတီကိုတည်ထောင်သူမာတင်လီကတရုတ်ပြည်သူအားလုံးအတွက်ဂုဏ်ယူသင့်တဲ့အခိုက်အတန့်ပါပဲလို့အဆိုပါမေကွန်အတွင်းပြောကြားခဲ့ပါတယ်။ဟောင်ကောင်နဲ့တရုတ်တို့အတူတကွတိုးတက်ဖို့ကျွန်တော်တို့မျှော်လင့်ပါတယ်လို့လီဝင်တက်ကဆိုပါတယ်မိမိတို့ကြားမှာအကောင်းမြင်စိတ်မရှိဘဲပြီးပြည့်စုံတဲ့ဒီမိုကရေစီကိုပိုင်ဆိုင်နိုင်မယ်လို့မယုံကြည်ပါဘူးလို့၎င်းက AFP ကိုပြောပြခဲ့ပါတယ်ဒါပေမဲ့25နှစ်ကြာဟောင်ကောင်ဥပဒေပြုလွှတ်တော်အတွင်းမှာအတိုက်ခံလွှတ်တော်အမတ်တရားဝါမကြံတော့ပါဘူးများပြားဟာ2020ခုနှစ်ကပေကျင်းကပြဋ္ဌာန်းခဲ့တဲ့အမျိုးသားလုံခြုံရေးဥပဒေအောက်မှာဖမ်းဆီးခံရခြင်းနဲ့မျိုးချင်များတည်တံ့ရွေးကောက်ပွဲစီးမြင်အသည့်အရာအရေးချင်းမပြည့်မီတဲ့အတွက်ယာရုမာနှုတ်ထွက်ကုန်ကြရပါတယ်။လက်ရှိပြည်ထိုင်မှနေထိုင်တဲ့လီဝင်တဲ့အပါဝင်အခြားသူတွေကတော့ထွက်ပြေးတင်းရှောင်သွားကြပါတယ်။ဒေလီရဲ့ဟိန္ဒူအမျိုးသားရေးဝါဒီအစိုးရဟာသွေးစွန်းနေတဲ့နယ်မြေအတွက်၎
၎င်းတို့ရဲ့တောင်းဆိုချက်တွေကိုဖြည့်ဆည်းပေးနိုင်ဖို့မျှော်လင့်ထားတဲ့ကက်ရှမီးယားမှာအစုလိုက်အပြုံလိုက်ဖျားဘူးခီးစင်များအတွက်ကာကီပင်လယ်ပြင်မှာအိန္ဒိယအလံတွေတစ်ဖြက်ဖြက်လွင့်နေတဲ့စစ်ဖက်ရွက်ဖြင့်တဲတွေကအကာအကွယ်ပေးဖို့ပြင်ဆင်ထားပုံရပါတယ်။အိန္ဒိယနဲ့ပါကစ္စတန်ကြားကလစ်လက်နေတဲ့ဒေသဟာနှစ်နိုင်ငံစစ်ပွဲများစွာဖြစ်ပွားစေတဲ့အကြောင်းရင်းဖြစ်ပြီးလွန်ခဲ့တဲ့3နှစ်ကနာရန္ဒရာမိုဒီဟာအိန္ဒိယအုပ်ချုပ်မှုအပေါ်စစ်စွန့်နဲ့များစွာတဘုံထခဲ့တဲ့ဒေသကိုတိုက်ရိုက်အုပ်ချုပ်ခဲ့ပါတယ်။အိန္ဒိယအစိုးရဟာယခုနှစ်အဲမာနာဖျားဘူးခီးစဉ်အတွင်းဟိန္ဒူနတ်ဖျားရှီဘာကိုကိုစားပြုတဲ့ရေခဲပန်းဆွဲသို့နိုင်ငံတော်ဝန်မှာဟိန္ဒူဖျားဘူးတက်တန်းကလာရောက်လဲပတ်ကြမယ်လို့မျှော်လင့်ထားပါတယ်။တချင်ကကိုးကွယ်ယုံကြည်သူတို့ခက်ကြဲကြဲလာရောက်ခဲ့ကြတဲ့နှစ်စဉ်ကျင်းပရာဖျားဘူးခီးကိုလုံခြုံရေးအစီအမံများလှုပ်ဆောင်ပေးမှုနဲ့နိုင်ငံရေးအရာအရေးပါမှုကြီးထွားလာတာနဲ့အမျှလာရောက်သူတွေများပြားလာခဲ့ပါတယ်။ကယောဂဇိုးကြီးကြောင့်နှစ်နှစ်ကြာရပ်နားထားခဲ့ရတဲ့ဖျားဘူးခီးသွားတွေဟာမီတာ3900မြင့်တဲ့ဂူစီတို့ရက်အတန်ကြာခီးထွက်လာနေကြတာကိုမြင်တွေ့ရပြီးလမ်းတစ်လျှောက်ရွက်ပြင်တဲများမှာအိတ်ဆက်ခါရေလုံလောက်စွာရအောင်စီစဉ်ထားတဲ့ဇီဝအင်သာများကိုအသုံးပြုကြပါတယ်။ဒါအပြင်ဒါဇင်နဲ့ချီတဲ့နိဗ္ဗာန်ဈေးကန်းတွေကအစားအသောက်များကိုအခမဲ့ပေးဝေခဲ့ပါတယ်။တကြီးရွယ်အိုများနဲ့မကျန်းမာမာဖြစ်သူများအနေနဲ့တူတောင်းနဲ့ဖြတ်လန်းကိုအသုံးပြုနိုင်သလိုဒေသခံမွတ်စလင်တွေဝန်ဆောင်မှုပေးတဲ့မြင်းနဲ့နွားလဲတွေထန်းစင်တွေနဲ့သွားနိုင်ပါတယ်။အိန္ဒိယမြောက်ပိုင်းပန်ချက်ပြည်နယ်မှာဖျားဘူးထွက်လာတဲ့အသက်40အရွယ်စီးပွားရေးလုပ်ငန်းရှင်ဗီနော့ကူမာကဆယ်စုနှစ်နဲ့ချီပြီးမပြတ်မခွတ်နှစ်စဉ်လာရောက်ခဲ့တယ်လို့ဆိုပါရယ်။တခြားနေရာတွေမှာဖျားဖူးရတာထက်ကက်ရှမီးယားကိုဒီလိုလာရတာကိုပို့ပြီးသဘောကျတယ်လို့ကူမာက AFP တို့ပြောကြားခဲ့ပါရယ်။ရုရှားကယူကရိန်းကိုကျူးကျော်မှုအတွက်ဆွေးနွေးဖို့မက်ဒရစ်မြို့မှာကျင်းပမယ်နေတိုထေသည့်အစည်းအဝေးအတွင်းအမေရိကန်သမ္မတဂျိုးဘိုင်ဒန်နဲ့တွေ့ဆုံမယ့်အကြောင်းတူရကီသမ္မတရီဆက်တိုင်ရဲ့အာဒိုဂန်ကဂျွန်လ28ရက်အင်္ဂါနေ့မှာပြောကြားလိုက်ပါတယ်။ဒီတွေ့ဆုံမှုဟာဆွီဒင်နဲ့ဖင်လန်တို့ကစစ်ပွဲကိုတုံ့ပြန်တဲ့အနေနဲ့အနောက်နိုင်ငံကာကွယ်ရေးမဟာမိတ်အဖွဲ့သို့ပူးပေါင်းရန်ကမ်းလှမ်းမှုအပေါ်တူရကီရဲ့ပိတ်ပင်ထားမှုကိုရုပ်သိမ်းမှုအတွက်အရေးပါတဲ့ကိစ္စရဲ့ဖြစ်ကြောင်းလေ့လာသူများကယုံကြည်ကြပါတယ်။အာဒိုဂန်လက်ထက်လူခွင့်ရေးဆိုင်ရာအမေရိကန်ရဲ့စိုးရိမ်မှုတွေကြောင့်ဘိုင်ဒန်တက်လာပြီးကတည်းကခေါင်းဆောင်နှစ်ဦးရဲ့ဆက်ဆံရေးကအေးဆက်နေခဲ့ပါတယ်။ဘိုင်ဒန်နဲ့အာဒိုဂန်တို့ဟာရောမမြို့မှာကျင်းပတဲ့ G20 ထိပ်သီးစီဝေးပွဲဘေးပန်းအဖြစ်အောက်တိုဘာလကနောက်ဆုံးတွေ့ဆုံခဲ့ကြပါတယ်။မိမိအနေနဲ့မစ္စတာဘိုင်ဒန်နဲ့ယနေ့မနေ့ပိုင်းကစကားပြောဆိုခဲ့ပြီးယနေ့ညသို့မဟုတ်မနေ့ပြန်မှာတွေ့ဆုံကြဖို့ကန့်လန့်ထားကြောင်းအာဒိုဂန်ကပြောကြားခဲ့ပါတယ်။၎င်းဟာ Nordic နိုင်ငံနှစ်ခုမှခေါင်းဆောင်များနဲ့အတူနေတို့အတွင်းမှုချုပ်နဲ့တွေ့ဆုံမဲ့ဆွေးနွေးပွဲအတွက် Madrid မြို့သို့မသွားရောက်ခင်မှာသတင်းတောင်များအားပြောကြားခဲ့ခြင်းဖြစ်ပါတယ်။ဆွီဒင်နဲ့ဖင်လန်တို့က၎င်းတို့ရဲ့စစ်မှားမိတ်အဖွဲ့ဝင်ဖြစ်မှုကိုဖယ်ရှားရန်လုံလောက်သောကန့်ကွက်မှုရှိမရှိမဆုံးဖြတ်ခင် Brussels မှာတနင်္လာနေ့ကကျင်းပတဲ့ဂျိုတင်ပြင်ဆင်ရေးဆွေးနွေးပွဲရလဒ်များကိုမြင်လိုကြောင်းအာဒိုဂန်ကပြောကြားခဲ့ပါတယ်။တူရကီဟာနေတိုအဖွဲ့ဝင်နိုင်ငံဖြစ်ပြီးထိပ်သီးအစည်းအဝေးအတွင်နှစ်နိုင်ငံလုံးရဲ့လျှောက်ထားမှုကိုဗီတိုအာဏာသုံးပယ်ချနိုင်ပါတယ်။အခုတော့ပြည်တွင်းသတင်းလွှာတွေကိုနားဆင်ကြရမှာပါ။ပဲခူးတိုင်းဒေသကြီးညောင်လေးပင်ခရိုင်ကြောက်ကြီးမြို့နယ်မှာနေမြေခံ KNU တပ်ဖွဲ့နဲ့စစ်ကောင်စီတပ်တို့အကြားထိတွေ့တိုက်ပွဲတွေနဲ့စစ်တပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ကျေးရွာတွေအတွင်းမှာမနေရဲပဲထွက်ပြေးတိမ်းရှောင်နေကြရတဲ့စစ်ရှောင်နှစ်သိန်းနီးပါးဟာစားနပ်ရိက္ခာနဲ့ဆေးဝါးတွေလိုအပ်နေတယ်လို့ကြောက်ကြီးမြို့နယ်အမျိုးသမီးများအဖွဲ့အစည်းတာဝန်ရှိသူတဦးကမြင်းစီမကိုအခုလိုပြောပြပါသည်။ဟုတ်ကဲ့အစားအသောက်လည်းဟိုကြပါတော့အဲ့လိုမျိုးနည်းနည်းကြီးကရတဲ့ဟိုရတာကြည့်ရခါကျတော့ဟိုဘယ်လိုပြောမလဲဟိုထပ်ပြီးတော့ထပ်ပြေးနေရတယ်ထပ်ပြေးတော့အဲ့လိုမျိုးအလားတကျနဲ့ထပ်ပြေးရတယ်ဆိုတော့ဘာမှပါမတော့ဘာမှမတော့ဘူးအဲ့ဒါကြောင့်မလို့ချက်ပြုတ်ဟိုအစားအသောက်လည်းမလို့မဆုံးနေပါတော့မလို့လားပါတော့အဲ့တော့ကျသေးဝါးတွေလည်းမရှိပါတော့သေးဝါးတွေကမလို့လားဘူးဒီလိုနှစ်ဖက်ထိတွေ့တိုက်ပွဲတွေနဲ့စစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်မုံမြို့နယ်နဲ့ကြောက်ကြီးမြို့နယ်ကကျေးရွာပေါင်း30ကဒေသခံဥယျာဉ်16000ကျော်ဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြရတာပါ
ကျောက်ကြီးမြို့နယ်ဝဲလက်ပြင်းကျေးရွာအနီမှာဂျွန်လာ၂၈ရက်နေ့မနက်9နာရီလောက်ကကေအန်ယူတပ်ဖွဲ့နဲ့စစ်ကောင်စီတပ်တို့အကြားထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးအဲဒီတိုက်ပွဲအတွင်းမှာစစ်ကောင်စီတပ်ဖက်က၃ရောက်တေဆုံးသွားတယ်လို့လည်းကေအန်ယူကဂျွန်လာ၂၉ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။ဒါအပြင်ဂျွန်လာ၂၈ရက်နေ့မနက်၈နာရီလောက်ကလည်းစစ်ကောင်စီခလာရ၆၀တပ်စခန်း
အမျိုးသမီးတယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ကြောက်ကြီးမျိုးနယ်ဟာကရင်အမျိုးသားအစည်းအရုံး KNU တမဟာတုံထိန်းရှုပ်စိုးမို့နေမြေဖြစ်ပြီး KNU နဲ့စစ်ကောင်စီတပ်တို့အကြားစစ်ရဲတင်းမာနေတာဖြစ်ပါတယ်။KNU တပ်ဖွဲ့ဝင်တွေလှုပ်ရှားသွားလာနေတဲ့ဆိုတဲ့အကြောင်းပြချက်နဲ့ကြောက်ကြီးမျိုးနယ်ကျေးရွာရှစ်ရွာကဒေသခံတွေကိုဂျွန်လာ23ရက်နေ့မှာကျေးရွာအတွင်းကထွက်ခွာကြဖို့စစ်ကောင်စီတပ်ဖွဲ့ကလိုက်လံပြောဆိုပြီးနောက်တိုက်ပွဲတွေဖြစ်ပွားလာနေတာဖြစ်ပါတယ်။ကြောက်ကြီးမျိုးနယ်အမျိုးသမီးများအဖွဲ့အစည်းတာဝန်ရှိသူတဦးကအခုလိုဆက်ပြောပါတယ်။စစ်ကောင်စီဟိုနေမောင်းနာတော့ဟိုနာမတော့ငါကိုနဲ့အဝဝမှာစစ်ကောင်စီလာတာကြားနေလေ။ဟိုမင်းရဲကြအဲ့လိုပဲဟိုနေမောင်းခပြစ်ဟိုသူအတကြားရတယ်ခပြစ်ရတယ်တော်ရမှာတိတ်ဆောင်ရတယ်ဗျာ။မိုးအကာမလုံးဟိုနေတော်ရမှာဆိုတော့ချိန်ရတယ်ကဲ။လက်ရှိကြောက်ကြီးမျိုးနယ်မှာစစ်ကောင်စီဘက်ကအင်အားတိုးရှိမှုတွေရှိနေတယ်လို့လည်းကြောက်ကြီးဒေသခံတဦးကမြစီမကိုပြောပါတယ်။ပြည်သူလူထုတွေအပေါ်တိုက်ခိုက်နေတဲ့စစ်တပ်ရဲ့လုံရက်တွေကိုရပ်တန့်ဖို့နဲ့လူမှုဘဝလိုအပ်ချက်တွေကိုဖြည့်ဆည်းပေးကြဖို့ဒေသအသီးသီးကကရင်လူထုတွေကိုကြောက်ကြီးမျိုးနယ်ကရင်လူငယ်အစည်းအရုံးကတိုက်တွန်းထားပါတယ်ခင်ဗျာ။အခုတော့တိုင်းရင်းသားလက်နက်ကိုင်6ဖွဲ့နဲ့အာဆီယံအထူးကိုယ်စားလှယ်တွေ့ဆုံမဲ့တဲ့ရင်ကိုပြောပြပေးပါမယ်။အာဆီယံအထူးကိုယ်စားလှယ်ကမ္ဘောဒီးယားနိုင်ငံဂျိုင်းဝင်ကြီးပရက်ဆုတ်ခွန်ယက်ခီးစမစစ်ခေါင်းဆောင်မင်းအောင်လှိုင်ရဲ့ငင်းချင်းဆွေးနွေးပွဲကိုတက်ရောက်ခဲ့တဲ့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့6ဖွဲ့ကိုတွေ့ဆုံသွားမယ်လို့ငင်းချင်းလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PBSD ကမျက်စိမှောက်ကိုပြောပါရယ်အာဆီယံအထူးကိုယ်စားလှယ်နဲ့တွေ့ဆုံမဲ့အဖွဲ့တွေကတော့မွန်ပြည်သက်ပါတီ NMSB ကရင်ငင်းချင်းအကောင်စီ KNU KNLAPC ဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKPA ခရရခိုင်ပြည်လွတ်မြောက်ရေးပါတီ ALP ပအိုအမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNLO နဲ့လာဟူဒီမိုကရက်တစ်အစည်းအရုံး LDU စတဲ့6ဖွဲ့ပဲဖြစ်ပါတယ်။အဲဒီဖွဲ့တွေနဲ့အာဆီယံအထူးကိုယ်စားလှယ်တို့ဟာဆူဒန်လတရက်နေ့နေပြည်တော်မှာတွေ့ဆုံကြမှာဖြစ်တယ်လို့ PBSD အဖွဲ့ဝင်လက်နက်ကိုင်အဖွဲ့တစ်ခုဖြစ်တဲ့ DKPA ကပြောခွင့်ရသူစောစင်ဝင်းကအခုလိုပဲပြောပါတယ်။လက်ရှိမနေ့ကပြောလာကြတာကတော့အဲ့ဒီနကူစစ်ကောင်စီနဲ့တွေ့ခဲ့တဲ့အဖွဲ့၅ဖွဲ့၆ဖွဲ့အဲ့ဒါပဲ PSC ကျတော့ဆိုတာ PPSC ကနေသူကထွက်လာတယ်ဆိုတဲ့ခါကျသူလည်းသူရှိနေတယ်ဘာမှမပြောလာအဲ့ဒါတိကျမသိစစ်ကောင်စီရဲ့ငြိမ်းချမ်းရေးဆွေးနွေးပွဲကိုတက်ရောက်ခဲ့တဲ့ဆဲဘွဲတွေကအာဆီယံအထူးကိုယ်စားလှယ်နဲ့တွေ့ဆုံဖို့ PBSD အဖွဲ့ဝင်6ဖွဲ့ကိုပဲအတည်ပြုနိုင်သေးပြီးတော့အခြားသောအဖွဲ့တွေကတော့အတည်မပြုနိုင်သေးပါဘူး။မက်ရှနာအတွင်းကလာရောက်ခဲ့တဲ့အာဆီယံအထူးကိုယ်စားလှယ်ရဲ့ပထမခီးစဉ်မှာလည်း PBSD အဖွဲ့ဝင်တွေနဲ့တွေ့ဆုံဖို့စီစဉ်ခဲ့ပေမဲ့ဖျက်သိမ်းခဲ့ရပါတယ်။အာဆီယံအထူးကိုယ်စားလှယ်ရဲ့ခီးစဉ်ကတော့ဇွန်လ29ရက်နေ့ကနေဇူလိုင်လ3ရက်နေ့ထိကြာမြင့်မယ်လို့သိရပါတယ်။ PBSD ဟာ NCA လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေနဲ့ဖွဲ့စည်းထားပြီးတော့အာဏာသိမ်းပြီးနောက်မှာ KNU, RCSS နဲ့ CNF တပ်ဖွဲ့တွေကတော့ PBSD ကနှုတ်ထွက်တာမရှိပေမဲ့တရားဆုံးဖြတ်ချက်နဲ့ပဲရပ်တည်နေကြတာကိုတွေ့ရပါတယ်ရှင်။အမေရိကန်ပြည်ထောင်စုဟာဝိုင်ပြည်နယ်ဟိုနိုလူလူမြို့မှာနိုင်ငံတကာသတင်းသမားများညီလာခံကြီးတစ်ခုကိုဇွန်လ28ရက်နေ့ကနေပြီးတော့ဇွန်လ30ရက်နေ့ထိ3ရက်ကြာကျင်းပနေပါတယ်။ဒီညီလာခံမှာတော့နိုင်ငံပေါင်းစုံကသတင်းသမား200ကျော်တက်ရောက်နေကြပါတယ်။ဒီကနေ့အခမ်းအနားအဖွင့်ပထမဦးဆုံးနေ့မှာတော့
ဒီညီလာခံကြီးကိုကမကထဦးစီးပြီးတော့ကျင်းပနေတဲ့ East West Center ကတာဝန်ရှိသူတွေနဲ့အတူ2022ခုနှစ်ငြိမ်းချမ်းရေး Nobel ဆုရှင်ဖိလစ်ပိုင်အမျိုးသမီးသတင်းတောက် Maria Ressa တို့လည်းတက်ရောက်ပြီးတော့မိန့်ခွန်းစကားပြောကြားပါတယ်Nobel ဆုရှင် Maria Ressa ကတော့ဒီကမ္ဘာကြီးအတွင်းမှာကြုံနေရတဲ့သတင်းသမားတွေနဲ့သတင်းနဲ့စာနယ်ဇင်းလွတ်လပ်ခွင့်အခြေအနေတွေအကြောင်းကိုပြောကြားခဲ့ပါတယ်။အဲ့ဒီမှာကျမတို့မြင်းစစ်မှသတင်းဌာနကငြိမ်းချမ်းရေး Nobel ဆုရှင် Maria Ressa နဲ့အပြင်မှာတည်တံ့တွေ့ဆုံမေးမြန်းခွင့်ရပါတယ်။ပထမအဆုံးမေးခွန်းအနေနဲ့ကတော့မြန်မာနိုင်ငံအခုဆိုရင်ကမ္ဘာပေါ်မှာအန္တရာယ်အရှိဆုံးနိုင်ငံတစ်ခုဖြစ်နေပြီးတော့သတင်းသမားတွေသတင်းလုပ်ငန်းတွေအားလုံးဟာအဆိုးဘက်ကိုရောက်နေပြီးချိတ်ချောက်ခံဖိနှိပ်ခံရတဲ့အခြေအနေတွေကိုကြုံနေရပါတယ်။ဒီအကြောင်းတွေကိုလည်းမာရီယာသိပြီးသားဖြစ်မှာပါ။ဒါကြောင့်လက်ရှိမြန်မာနိုင်ငံအတွင်းကသတင်းနဲ့စာနယ်ဇင်းလုပ်ငန်းတွေအကြောင်းမှတ်ချက်လေးသိချင်ပါတယ်လို့မေးကြည့်တော့သူပြောပြသွားတာကလက်ရှိမြန်မာနိုင်ငံကအခြေအနေတွေကိုကျမသိပါတယ်။သတင်းသမားတွေဟာအန္တရာယ်မျိုးစုံနဲ့ရင်ဆိုင်နေရပြီးအများအပြားလည်းဘေးလွရာကိုထွက်ပြေးနေကြရပါတယ်။သတင်းသမားတွေဟာဒုက္ခသည်တွေအဖြစ်ရောက်ကုန်ကြပြီးတော့အခုဆိုရင်ထိုင်းမြန်မာနယ်စပ်တွေမှာလည်းခိုလုံပြီးတော့သတင်းလုပ်ငန်းတွေကိုပုံရှုပ်ွယ်ရှုပ်လုပ်နေကြရပါတယ်။အဆိုးဝါးဆုံးအတိုင်းအတာကြီးကိုကမ္ဘာကြီးမှာကြုံနေရပါတယ်။အခုဆိုရင်ရုရှားမှာလည်းထွက်ပြေးတိမ်းရှောင်နေရတဲ့သတင်းသမားအများအပြားရှိနေပြီးရုရှားရဲ့နောက်မှာတော့မြန်မာနဲ့ဟောင်ကောင်တို့ကအဆိုးဝါးဆုံးအတိုင်းအတာတစ်ခုမှာကြုံနေကြရပါတယ်။ကျမမြန်မာသတင်းသမားတွေကိုအကောင်းဆုံးအကြံတစ်ခုပေးချင်တာကတော့လုံခြုံရေးသတိရှိကြပါလုံခြုံရေးဟာအရေးကြီးဆုံးမှာလက်တွေ့ကြတဲ့အခြေအနေတစ်ခုကနေသတင်းလုပ်ငန်းတွေကိုဆက်ပြီးတော့လုပ်ပါထိုင်းမြန်မာနယ်စပ်တွင်အန္တရာယ်ရှိတဲ့နေရာတွေကနေပုံအောင်ပြီးတော့သတင်းလုပ်ငန်းတွေကိုလုပ်နေကြရတဲ့သူတွေအားလုံးလုံခြုံမှုရှိကြပါစေလက်တွေ့ကြပြီးတော့စိတ်ချရတဲ့နီးလန်းတွေနဲ့သတင်းလုပ်ငန်းတွေသတင်းသမားတွေကိုကူညီနိုင်ကြပါစေဒါပေမဲ့သတင်းနဲ့စာနယ်ဇင်းလွတ်လပ်ခွင့်အတွက်အရှုံးမပေးကြပါနဲ့လို့ပြောပြသွားတာပါဒုတိယမေးခွန်းအနေနဲ့ကတော့ကျမတို့ဟာအာဆီယံအဖွဲ့ဝင်နိုင်ငံတွေဖြစ်ပါတယ်။အာဆီယံနိုင်ငံဟာမြန်မာအရေးအတွက်ပုံသဘောတူညီချက်၅ချက်နဲ့အကောင့်အထည်ဖော်နေရဆိုပေမဲ့ဒီသဘောတူညီချက်ဟာလက်တွေ့မှာအလုံးမဖြစ်ဘူးတွေ့နေရပါတယ်။ဒီတော့အာဆီယံနိုင်ငံရဲ့မြန်မာနိုင်ငံပေါ်မှာထားတဲ့မူဝါဒနဲ့ပတ်သက်ပြီးတော့လည်းသိချင်ပါတယ်လို့မေးမြန်းကြည့်ပါတယ်။မာရီယာပြောပြတာကတွေ့ဆုံဆွေးနွေးရေးဟာအလုံးမဖြစ်ဘူးဆိုတာကိုကျမတို့တွေ့နေရပါတယ်။ဒါဟာအာဆီယံနိုင်ငံတွေအတွင်းမှာဒီမိုကရေစီစံချိန်စံနှုန်းတွေရော့ကျလာနေတာ၊နောက်ကျောင်းပြန်လှည့်နေတာမျိုးတွေကပြဿနာရှိနေပါတယ်။ဒါကြောင့်အာဆီယံနိုင်ငံဟာအလုံးမဖြစ်တဲ့မြန်မာအရေးမူဝါဒတွေကိုပြုပြင်ပြောင်းလဲတာ၊နီးလန်းအသစ်ရှာတာတွေလုပ်ဖို့လိုနေပါတယ်။ပြီးတော့မြန်မာနိုင်ငံဟာလွတ်လပ်ပြီးတော့ဒီမိုကရေစီလမ်းကြောင်းပေါ်ပြန်ပြီးတော့ရောက်လာအောင်အာဆီယံနိုင်ငံကတာဝန်ခံမှုတာဝန်ယဉ်မှုအပြည့်နဲ့အားထုတ်သင့်ပါတယ်လို့ပြောပြသွားတာဖြစ်ပါတယ်ရှင်။Own credibility and impact. This is what every news group struggles with, right? So we demand better, we demand more. Okay, thank you. ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိလိုင်းတူမီတာ16မီတာစက္ကန့်တသမခန်းသုံးမဂါဟက်စ်ကနေပြီးတော့ဖမ်းယူနားဆင်နိုင်ပါပြီ အခုချိန်ကတော့နောက်ဆုံးရစီးပွားရေးသတင်းတွေကိုမတ်ရွှေကြည်ကနေပြောပြပေးသွားမှာဖြစ်ပါတယ်ဒီနေ့အတွက်နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုတင်ဆက်ပေးပါတော့မယ်။ဆက်ယုံအလုံယုံတွေအနေနဲ့အလုံသမားတွေအချိန်ပိုခိုင်းစေခွင့်ပုံစံကိုစစ်ကောင်စီရဲ့အလုံသမားဝင်ကြီးဌာနကပြောင်းလဲလိုက်ပါတယ်။အဲ့ဒီပြောင်းလဲချက်အရအချိန်ပိုခိုင်းစေလို့တဲ့ဆက်ယုံတွေအနေနဲ့မိမိတို့ခိုင်းစေလို့တဲ့ရက်မတိုင်မီ9ရက်တပတ်အလိုမှာတပ်ဆိုင်ရာမြို့နယ်ခရိုင်နယ်တိုင်းဒေသကြီးအလိုက်ရှိအလုံယုံနဲ့အလုံသမားဥပဒေရေးရာစစ်ဆေးရေးဦးစီးဌာနယုံတွေကိုတင်ပြရမှာဖြစ်ပါတယ်။ကြိုပြီးတင်ပြမလာဘူးဆိုရင်တော့စေခိုင်းခွင့်ပြုမှာမဟုတ်ဘူးလို့အလုံသမားဝင်ကြီးဌာနသတင်းတွေကသိရပါတယ်။အရင်ကဆိုရင်ကိုခိုင်းချင်တဲ့ရက်မတိုင်မီ2ရက်3ရက်အလိုမှသွားတင်ရတာဖြစ်ပြီးအခုအခါမှာတော့မဖြစ်မနေ9ရက်ကြိုတင်တည်ပေးရမယ့်ပုံစံဖြစ်သွားတယ်လို့စက်ယုံမန်နေဂျာတဦးကပြောပါတယ်။ဒါကြောင့်ဆက်ယုံအလုံယုံတွေအနေနဲ့အလုံသမား900အောက်လောက်ကိုင်းတဲ့ယုံတွေဖြစ်မယ်ဆိုရင်မြို့နယ်အဆင့်ယုံတွေကို၎င်းအလုံသမားဦးရေ900မှ1000အထိလောက်ကိုင်းနေတဲ့ဆက်ယုံအလုံယုံတွေဖြစ်မယ်ဆိုရင်တော့
ခရိုင်အဆင့်ရုံများကို၎င်းအလုသမားဥယျာဉ်တထောင်ထပ်ဖြစ်ခဲ့ရင်တော့တိုင်းအဆင့်ရုံတွေကို၎င်းတင်ပြရမှာပါအချိန်မီတင်ပြလာလို့ခွင့်ပြုချက်ရတဲ့ဆက်ရုံအလုရုံတွေအနေနဲ့ခွင့်ပြုချက်ရအချိန်ပိုနိုင်အတိုင်းသာအချိန်ပိုခိုင်းစေကြရမှာဖြစ်ပြီးအဲ့ဒီခွင့်ပြုချက်အတိုင်းသာခိုင်းစေပါမယ်လို့လုပ်ငန်းပိုင်ရှင်နဲ့မန်နေဂျာတို့ကခံဝင်ကတိလက်မှတ်ရေးထိုးရမှာဖြစ်ပါတယ်ဒါအပြင်အချိန်ပိုလောက်ကိုင်းမဲ့အလုပ်သမားရဲ့သဘောတူညီကြောင်းလက်မှတ်နဲ့မှတ်တမ်းလဲပါရှိရမယ်လို့ဆိုပါတယ်ခွင့်ပြုထားတဲ့အချိန်ပိုနိုင်တဲ့ပုံမူခိုင်းစေတာစစ်ဆေးတွေ့ရှိမယ်ဆိုရင်တော့လုပ်ငန်းပိုင်ရှင်နဲ့မန်နေဂျာတို့ကိုဥပဒေအရအရေးယူဆောင်ရွက်မယ်လို့အလုပ်သမားဝင်ကြီးဌာနကဆိုထားပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းလက်ရှိအောက်ခြေအခြေအနေမှာဆက်ယုံအချို့ကအလုပ်သမားတွေကိုအချိန်ပိုသာခိုင်းစေပြီးလောက်ခရှော့ချပေးတာတွေလည်းရှိနေဆဲဖြစ်ပါတယ်အလုပ်သမားဌာနကလာရောက်စစ်ဆေးပါကလည်းမိမိတို့ရဲ့စားဝတ်နေရေးအခြေအနေအရရက်တွေကြောင့်မိခိုအားထားနေရတဲ့အလုပ်ဖြစ်လို့အလုပ်ထွက်ရမှာစိုးရိမ်တဲ့စိတ်တွေကြောင့်ရင်ငုံနှုတ်ပိတ်နေရတဲ့အခြေအနေတွေရှိတယ်လို့အလုပ်သမားတွေကမှတ်ချက်ပြုထားပါတယ်ပြည်ရင်တကြလက်ကျန်နေပါခြင်းနဲ့တကြထုတ်လုပ်မှုရော့ချခဲ့ခြင်းကြောင့်လက်ရှိမှာတကြစင်းနှုံးဟာတပိတ်တာကိုငွေကျပ် 2,000 ကျော်အထိစင်းနှုံးရရှိနေကြောင်းတကြနဲ့ကြံထွက်ပစ္စည်းလုပ်ငန်းရှင်များထံမှသိရပါဗျ။ပြည်တွင်းမှာတကြလိုအပ်ချက်မြင့်မားနေမှုကြောင့်2022ခုနှစ်နှစ်စပိုင်းမှစတင်ကတကြစင်းနှုံးမြင့်တက်နေခဲ့ခြင်းဖြစ်ပြီးပြီးခဲ့တဲ့နှစ်မှာတကြတပိတ်တာနဲ့900ကျော်သာရှိခဲ့ပြီးရှိခုနှစ်မှာတော့ 2,000 ကျော်ရရှိနေတယ်လို့တကြားနဲ့ကြံထွက်ပစ္စည်းလုပ်ငန်းရှင်များအသိမှသိရပါဗျ။ထို့နောက်ကြံဆိုင်ပြုံးမှုရော့ချနေခြင်းတကြားထုတ်လုပ်မှုနည်းပါးခြင်းပြည်တွင်းတကြားလိုအပ်ချက်မြင့်တက်နေခြင်းစတဲ့အခြေအနေတွေကြောင့်ပြည်ပသို့တကြားတင်ပို့မှုဟာရခုနှစ်မှာလျော့နည်းခဲ့ကြောင်းသိရပါဗျ။အလားတူကြံဆိုင်ရသည့်ပြန်လည်စတင်တော့မည်ဖြစ်ခြင်းကြောင့်တကြားစင်းနှုံးဟာလက်ရှိစင်းနှုံးထက်ဆက်လက်မြင့်တက်နိုင်ခြင်းမရှိကြောင်းလက်ရှိမှာတကြားစင်းနှုံးအမြင့်ပိုင်းမှာတည်ရှိနေပေမဲ့ဓာတ်မြေဩဇာစင်းနှုံးနဲ့သွေးအားစုစည်းများမှာအစမတန်မြင့်မားနေသေးကြောင်းဒါကြောင့်လာမယ့်ကြံဆိုင်ရာသီမှာကြံဆိုင်ဧကရောနေသွားနိုင်သလိုအထွတ်နှုံးနဲ့ရော့ချသွားနိုင်ကြောင်းကြံဆိုင်တောင်သူများနဲ့လုပ်ငန်းရှင်များထံမှသိရပါဗျ။မြန်မာနိုင်ငံမှာကြံဆိုင်ပြုံးမှုဧကဟာ၄သိန်းခန့်ရှိပြီးကျန်းကိုစကိုင်းတိုင်းဒေသကြီးအထက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းပဲခူးတိုင်းဒေသကြီးအရှေ့ပိုင်းတို့မှာအများဆုံးစိုက်ပျိုးကြကြောင်းသိရပါဗျ။လက်ရှိပြည်တွင်းမှာဝက်များယောဂဖြစ်ပွားမှုမကင်းသေးတဲ့အပြင်မွေးမြူရေးကုန်ကျစရိတ်တွေကြောင့်လည်းဝက်ကောင်ရေးရှော့ချမွေးမြူလာကြတယ်လို့မြန်မာနိုင်ငံဝက်မွေးမြူရေးအသင်းကနေသိရပါဗျ။ကူးစက်ယောဂမကင်းသေးတဲ့အတွက်တနိုင်တစ်ပိုင်းဝက်မွေးမြူသူတွေပြန်လည်မွေးမြူနိုင်ခြင်းမရှိသေးသလိုမွေးမြူသူတွေကလည်းဝက်ကောင်ရီရှော့ချမွေးမြူကြပြီးဝက်ရှင်စည်းနှုံးနဲ့ကုန်ကျစရိတ်မှာလည်းမမျှတမှုတွေဖြစ်နေတယ်လို့သိရပါဗျ။လက်ရှိမှာဝက်ရှင်စည်းနှုံးအနေနဲ့ကုမ္ပဏီကသတ်မှတ်ထားတဲ့ဈေးမှာတပိတ်တာငွေကျပ် 8,300 ခန့်ရှိပေမဲ့မွေးမြူသူတွေမှာတပိတ်တာကို 9,500 ခန့်သာရရှိတာကြောင့်မွေးမြူသူတွေအကျိုးအမြတ်ရရှိမှုနည်းပါတယ်လို့သိရပါဗျ။ပြည်တွင်းဝက်များမွေးမြူရမှာဝက်ယောဂကူးစက်မှုတွေမရှိစေရန်ဇီဝလုံခြုံရေးကာကွယ်ရေးနည်းစနစ်တွေနဲ့စနစ်တကျမွေးမြူသင့်ကြောင်းမြန်မာနိုင်ငံဝက်မွေးမြူရေးအသင်းမှတာဝန်ရှိသူတို့ကဆိုပါတယ်။မြန်မာနိုင်ငံမှာကိုဗစ်ကယောဂနဲ့ဆရာနာသိမ့်မှုတို့ကြောင့်စိုက်ပျိုးရေးမွေးမြူရေးအပါအဝင်စီးပွားရေးနယ်ပယ်အသီးသီးမှာထိခိုက်ဆုံးရှုံးမှုတွေရှိလာခဲ့သလိုအနာသိမ့်မှုရဲ့နောက်ဆက်တဲ့အခြေအနေတွေကြောင့်ကုန်စည်နှုန်းစမတန်မြင့်တက်လာတာငွေမြူရေးအတွက်လိုအပ်တဲ့သွေးအားစုစည်နှုန်းတွေမြင့်တက်လာတာနဲ့စက်သုံးစီစည်တွေမြင့်တက်လာမှုတို့ကြောင့်စိုက်ပျိုးသီးနှံတွေရှော့ချစိုက်ပျိုးတာငွေမြူရေးလုပ်ငန်းတွေမှာလည်းရှော့ချငွေမြူတာတွေရှိလာနေတာဖြစ်ပါတယ်အခုတင်ဆက်ပေးခဲ့တာကတော့နောက်ဆုံးရစီးပွားရေးသတင်းအကြောင်းအရာတွေပဲဖြစ်ပါတယ်ဒီနေ့ရတင်ဆက်မှုကိုဒီလောက်နဲ့ပဲရနာပြစီရှင်
အခုဆက်လက်ပြီးအပတ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်တစ်ခုဖြစ်တဲ့တဘာဝရဲ့လက်ဆောင်အစီအစဉ်ကိုတင်ဆက်ပေးမှာပါတဘာဝရဲ့အသေးနံတွေကိုအသုံးပြုပြီးကျန်းမာရေးအတွက်ရရှိလာနိုင်မဲ့အကျိုးကျေးဇူးတွေအကြောင်းကိုတဘာဝရဲ့လက်ဆောင်အစီအစဉ်ကနေပြီးတော့တင်ဆက်ပေးနေတာဖြစ်ပါတယ်ဒီတစ်ပတ်မှာဆိုရင်လည်းတဘာဝရဲ့အသေးနံတစ်ခုဖြစ်တဲ့ချင်းရဲ့အကျိုးကျေးဇူးရလက်အကြောင်းကိုမှုကနေတင်ဆက်ပေးထားပါတယ်ဒီကနေ့မှာတော့တဘာဝရဲ့အသေးနံတစ်မျိုးဖြစ်တဲ့ခြင်းရဲ့ကြိုးကျေးဇူးရအကြောင်းလေးကိုပြပြပေးသွားမှာပါခြင်းကိုဟင်းခတ်အမွေးကြိုင်အနေနဲ့အသုံးများကြပြီးအိန္ဒိယမှာစတင်သုံးစွဲခဲ့တာဖြစ်ပါတယ်အခုကတော့အိန္ဒိယမှာသာမကပဲတရုတ်မြန်မာထိုင်းပါဝင်အာရှနိုင်ငံတွေရဲ့ဟင်းလျာတွေမှာအတော်များများထည့်ချက်ပြီးတော့စသုံးလေးရှိပါတယ်သူရဲ့အစာကြေလွယ်စေတဲ့အာနိသင်နဲ့အသားကိုနှူးဤစေတဲ့အစွမ်းကြောင့်အသားဟင်းတွေချက်တဲ့အခါဒါမှမဟုတ်ဂျင်းစီကိုလည်းသုံးပြီးတော့အသားနှက်ကြပါရယ်ဂျင်းရဲ့ကျန်းမာရေးအကျေးစီစုအများစုဟာပူရှာရှာနဲ့အနံ့ပြင်းစေတဲ့ဂင်ဂျလောလို့ခေါ်တဲ့ drug ပေါင်းတစ်မျိုးပါဝင်မှုကြောင့်ပဲဖြစ်ပါတယ်ဝမ်းနည်းပြဿနာတွေကိုတတ်တာစေပါတယ်။ဂျင်းနဲ့ဂျင်းစီကိုလေထိုးလေအောင်ပိုင်းအောင်ခြင်းတွေအတွက်သုံးတတ်ကြပါတယ်။အစာမကြေခြင်း၊ပိုင်းအောင်ခြင်း၊လေထိုးလေအောင်ဝမ်းလျှော်ခြင်း၊လေပွခြင်းစတဲ့အစာအိမ်နဲ့ဦးလန်းချောင်းပြဿနာတွေအတွက်စိတ်တလက်ပဲဖြစ်ပါတယ်။ဂျင်းလက်ဖက်ရည်ကိုလည်းအဲ့ဒီယောဂါတွေအတွက်သုံးလို့ရှိတဲ့အပြင်ဂျင်းစီကအစာစားခြင်းစိတ်ဖြစ်လာအောင်အားပေးပြီးတဲ့အတွက်ကိုယ်အလေးချိန်တိုးလို့သူတွေ၊ဂရင်းပြက်နေသူတွေအတွက်အကျိုးရှိစေပါတယ်။နေအစာအစိမ့်တင်ခြင်းကိုကုသနိုင်နေဂျင်းဟာပိုးတွေကိုတည်စေပြီးတော့လေကိုကြည်စေတဲ့ဓာတ်စာဖြစ်ပါတယ်အစာအစိမ့်တင်ခြင်းကိုကုသရမှာအသုံးပြုနိုင်ပြီးတော့ဦးလန်းချောင်းယောဂါရီဘက်တီးရီးယားကြောင့်ဖြစ်တဲ့ဝမ်းကိုက်ခြင်းကိုကုသနိုင်ပါတယ်သုံးမအီမတာဖြစ်ခြင်းကိုတတ်တာစီဂျင်းနဲ့ဂျင်းစီကမအီမတာဖြစ်ခြင်းခီးပန်းမှုဝင်ခြင်းနဲ့ပြုဝံခြင်းတွေအတွက်ထိရောက်မှုရှိကြောင်းသူတွေတရားတွေကဖော်ပြခဲ့ပြီးဖြစ်ပါတယ်။အမျိုးသမီးတွေကိုဝင်ကြောင့်ပြုအံခြင်းတက်တာရော့ပါစေဖို့အတွက်လည်းဂျင်းကိုသုံးကြပါတယ်။လေးငှက်ဖျားကောက်ွယ်တယ်။ဂျင်းနဲ့ဂျင်းစီကကိုယ်ခံအားကိုကောင်းစေလို့ yellow fever နဲ့ငှက်ဖျားတို့ကိုလည်းကောက်ွယ်နိုင်ပါတယ်။ငါအသက်ရှူလမ်းကြောင်းယောဂါတွေကိုကုသနိုင်တယ်။ဂျင်းနဲ့ဂျင်းစီတွေဟာတလိပ်ပြုံစီတွေလိုအစမ်းထက်တာကြောင့်ချောင်းဆုံ၊ရင်ကျန်း၊တုတ်ကွေး၊ပန်းနာ၊လေပြင်းရောက်ခြင်းနဲ့အသက်ရှင်ရခက်ချင်းတို့လိုမျိုးအသက်ရှင်လမ်းကြောင်းဝေဒနာတွေကိုကုသပေးနိုင်ပါတယ်။ဂျင်းကလေကြောင်းနဲ့အဆုတ်ထဲကချွဲတလိပ်တွေကိုဖင်ရှားပေးတဲ့နေရာမှာလည်းထိရောက်လာတာကြောင့်အိန္ဒိယမှာရင်းနှီးခြင်းတွေကိုထပ်တောက်တက်ကြပါတယ်။ပြည်ရင်နဲ့ဂျင်းရောဆက်လိုက်တဲ့ဆေးဘက်ဝင်အာနိသင်ကအသက်ရှင်လမ်းကြောင်းယောဂါတွေကုသရမှာအစွမ်းထက်ပါတယ်။၆ရှောင်ရမ်းမှုကိုလျော့စေတယ်။ဂျင်းရဲ့အယောင်ကျစေတဲ့အာနိသင်ကြောင့်အစိယောင်ယောဂါ၊လေးပတ်နာဝေဒနာတွေ၊ခေါက်ကိုက်ခြင်းနဲ့ခေါင်းတချမ်းကိုက်ခြင်းတို့မှာရှောင်ရမ်းမှုနဲ့နာကျင်ကိုက်ခဲမှုကိုသက်သာစေနိုင်ပါတယ်။ဂျင်းအစိဒါမှမဟုတ်ဂျင်းနှစ်ကိုနာကျင်နေတဲ့ကျွတ်သားပေါ်မှာလင်းပိရင်ကသက်သာစေနိုင်ပါတယ်။ခနေအမျိုးသမီးတွေရာသီလာစဉ်ပြဿနာတွေကိုတတ်တာစေနိုင်တယ်။ဓမ္မရာမမှန်ခြင်းရာသီလာစဉ်ကြက်ခဲခြင်းတို့ကိုဂျင်းကတတ်တာစေနိုင်ပါတယ်။ဂျင်းရည်နေခြင်း၊ဂျင်းပြုတ်ရည်၊ဂျင်းထည့်ထားတဲ့ဟင်းရည်တို့ကိုတောက်လို့ရပါတယ်။ရှင်းနှလုံးကျန်းမာစေတယ်။တရုတ်ပြည်မှာဆိုရင်ဂျင်းကနှလုံးကျန်းမာရေးကိုအားကောင်းစေတယ်လို့ယုံကြည်ကြပါတယ်။သုတေသနတွေအရဂျင်းဟာသွေးရင်းကိုလက်စထရောကိုကျစေပြီးသွေးခဲဖြစ်ပေါ်အမျိုးသားကျန်းမာရေးအတွက်လည်းအသုံးဝင်ပါတယ်။ဂျင်းနဲ့ဂျင်းစီတို့ကဒီဘက်မှာသဘာဝအားထုတ်စိတ်အာနိသင်ရှိတာကြောင့်ပန်းသိပန်းညိုဖြစ်ခြင်း၊တုတ်လွတ်ညံ့ခြင်းတို့အတွက်အစွမ်းထက်တယ်လို့ဆိုပါတယ်။ဒါစင်ကြောက်ကက်ကြောက်ကိုကြည်စီတယ်။ဂျင်းဖြော့ရေးဂျင်းယူနေ
The Faculty of Arts and Social Science ma ho blu myo school le ne phwe si tha le so le a chang ya le pwe pi lo ya ma la khmyar Faculty of Arts and Social Science ka school a chi na khu paung tha ba no a chang ga ro di coordinate lo de art school then not a chang social science ba no di na khu ba lo mo khwe re ne a lo tu tu paung na le so so in you know, like arts ma arts out ma so lo shin yin di lat twet lo wa anu pinya ai ba me studio tan ni ba me ai a pyin lo literature ba me philosophy ba me humanities phong sa myo ye paw no so ai a pai ni ka arts out ya wa me pyo social science ba ma ja ok na anthropology psychology feminist studies lo phong sa myo ye ba me so di chaung na chaung ga ja ba lo hu de chaung na ja ma khwe ba ne tu tu paung lai da le so ro ခုနကပြောသလို interdisciplinary approach ပေါ့နော်အဲဒီတို့ရဲ့ဒီ art school မှာဆိုလို့ရှင်လားဟုတ်တယ်အနုပညာအကြောင်းဒီ fine arts ဘက်တွေကိုလည်းဒီ social science အကုန်လုံးတွဲထားရဲဆိုတော့အဲအကြောင်းရအောင်ရှင်းပါတယ်ဒီခေတ်သက်ခေတ်ရဲ့အနုပညာ AK ရဲ့နိုင်ငံရေးစီးပွားရေးလူမှုရေးအခြေအနေတွေကိုတနည်းမဟုတ်တနည်းရောထင်ဟန့်နေနိုင်မယ်ပေါ့နော်အဲ့တော့အဒီအနုပညာတစ်ခုဖြစ်ပေါ်လာဖို့ဆိုတာကအနုပညာရှင်တွေပဲဖြစ်ဖြစ်အနုပညာကိုခံစားရသူပဲဖြစ်ဖြစ်ဝယ်ယူရသူပဲဖြစ်ဖြစ် AK ရဲ့the social economic political ပြဿနာတွေကိုသိဖို့လိုအပ်ပါတယ်။ဒီအနုပညာတစ်ခုဖြစ်ပေါ်လာခြင်းကဒီ AK ရဲ့အိနိုင်ငံရေးစီးပွားရေးတွေကိုမှီခိုးနေရပေါ့နော်။အဲ့တော့အနုပညာရှင်တွေလည်းအနုပညာကိုဖန်တီးရတဲ့သူတွေလည်းဝယ်ယူရတဲ့သူတွေလည်း consume လုပ်တဲ့သူတွေလည်းအကုန်လုံး social science ကိုနားလည်ဖို့လိုလို့ပေါ့နော်။အဲ့တော့ဒီကျောင်းတွေအကုန်လုံးကိုဒီ department ကြီးအကြီးတစ်ခုထဲမှာစုထားရခြင်းဖြစ်ပါတယ်။ဟုတ်။ဟုတ်ကဲ့ပါ။ဒါဆိုရင်ကျွန်တော်တို့ဒီประมาณ School of Arts ရဲ့ vision mission လေးကိုပြောပြပြလို့ရမှာခင်ဗျ School of Arts အနေနဲ့ကတော့ဒါက platform တစ်ခုပေါ့နော်မြန်မာနိုင်ငံရဲ့ art world ဒီအနုပညာရေးဟာစနစ်ကြီးကတိတ်ပြီးတော့ဒီ healthy ဖြစ်တဲ့ဒီအဆင်ပြေရဲ့ချောမွေးရဲ့ဒီဟာစနစ်ကြီးဖြစ်မနေခဲ့ဘူးပေါ့နော်ခေတ်ဆက်ဆက်အဲ့တော့ဒီ School of Arts ကဒီဟာကိုပို့ပြီးတော့အဆင်ပြေချောမွေ့မဲ့ healthy ဖြစ်မဲ့အားလုံးအတွက် mentally or physically or ဟိုအဆင်ပြေမဲ့ဒီဟာစနစ်မျိုးဖြစ်ဖို့အတွက်စမ်းသပ်တဲ့ဘောမှာပေါ့နော် experimental space ပေါ့နော်ခုနကပြောသလိုခေတ်တခေတ်အနုပညာအခေတ်နိုင်ငံရေးစီဝါလူမှုရေးအခြေအနေကိုတနည်းမဟုတ်တနည်းထင်နေလိမ့်မယ်ပေါ့နော် artist ကိုယ်တိုင်ကအခေတ်ရဲ့ political ကိစ္စတွေဖြစ် social ကိစ္စတွေဖြစ်ဖြစ်မြေမောင်းထိုးပြီးပြသတာပဲဖြစ်ဖြစ်အဲ့ artist ကတုံးလိုက်တဲ့ဟိုပစ္စည်းပေါ့နော်အဲ့လိုဟိုစီစေးဆိုလို့ရှိရင်စီစေးအခေတ်ကဘယ်ကစီစေးကိုတုံးနေရလဲတေယောဘက်ကစီစေးကိုတုံးနေရလားထိုင်းဘက်ကစီစေးကိုတုံးနေရလားနောက်တန်းကစီစေးကိုတုံးနေရလားအဲ့စီစေးရဲ့ history အဲ့ဘယ်ကဝင်လိုက်ဆိုရဲ history ကိုလိုက်ရင်တော့မှအဲ့နိုင်ငံရဲ့စီးပွားရေးအခြေအနေလူမှုရေးအခြေအနေကိုတနည်းမဟုတ်တနည်းရောအနည်းနဲ့အများရောသိနိုင်တယ်ပေါ့နော်ဆိုအဲ့လိုပုံစံမျိုးနဲ့ art ကအရေးကြီးပါတယ်အဲ့လိုဘယ်လိုပြောမလဲဒီ social political ခုနကအကုန်လုံးနဲ့သက်ဆိုင်တဲ့လို social science or anthropology တို့ကဒီမြင်းတကြောင်းကြီးသွားနေမယ်ဆိုလို့ရှိရင် art ကဒီကြားထဲကနေပြီးမြင်းချက်ကြီးပေါ့နော်အားလုံးနဲ့ဆက်ဆိုင်တဲ့အရာတစ်ခုဒါပေမဲ့ art ကမြန်မာနိုင်ငံမှာလည်းတော်တော်မထင်သူပေါ့အရာပေးမခံအောင်ပေါ့နော်ဘယ်လိုပြောမလဲမခုတ်သက်တဲ့အကြောင်းလို့ဖြစ်နေတာပေါ့နော်အားကြီးအရေးပါဖို့လူတွေကနားမလည်ဘူးပေါ့နော်အားကို entertainment တခုအနေနဲ့ပဲအကြမ်းအပြင်းနားလည်ထားကြရဲဒါပေမဲ့အားကတကယ်ကြောင်းစီးပွားရေးလူမှုရေးအပြောင်းလဲတွေမှာအားကအရေးပါနေရဲ့ခေတ်တစ်ခေတ်ရဲ့ကျတဲ့ခက်တီထောင်မယ် social ခက်ပဲဖြစ်ဖြစ် communist ခက်ပဲဖြစ်ဖြစ်ပိုဆန်ရလိုအပ်တာပဲအဲ့လိုရုပ်ထုကြီးရလိုအပ်တာပဲအဲ့တော့ခုနကလူမျိုးကြီးဝါတာတွေဘာတွေညာရအကုန်လုံးကလည်းကဲဖတ်စာအောင်မှာ print ထုတ်ဖို့ဒီပုံတွေလိုအပ်မယ်မြေပုံတွေလိုအပ်မယ် so အဲ့ visual culture ရအကုန်လုံးက art နဲ့ဆက်ဆက် so အဲ့အရာတွေကိုပျံကြောပြနိုင်တဲ့ပျံစင်းစားနိုင်တဲ့ပျံသုံးသပ်နိုင်တဲ့ဟိုပစိဖြစ်တဲ့နေရာတစ်ခုပေါ့နော်ပြောဒီ year art school ကကြတော့အနုပညာရှင်တွေကိုမွေးထုတ်
ပေးတဲ့ capacity မျိုးမရှိသေးဘူးပေါ့နော်အတန်းတွေရောအများကြီးဒီ final နဲ့ပတ်သက်ပြီးအတန်းတွေ studio အတန်းတွေအများကြီးရှိရဲအမေဒီကအနေနဲ့ဒီ art school ကအတန်းတွေကိုလာတက်လို့ရှင်ကိုကချက်ချင်း artist ကြီးဖြစ်လာဖို့အတွက်ဒီအတန်းတွေကို season တာထက်ဒီမြို့ပညာကြီးဟာစနစ်ကြီးမှာကောင်းကောင်းမွန်မွန်လည်ပတ်နိုင်တဲ့audience ပေါ့နော်ဒီနုပညာကိုခံစားမဲ့သူတွေဒီနုပညာနဲ့ဒီနုပညာအကြားမှာရှင်သန်နေမဲ့လူတွေအတွက်ကို audience ကောင်းကောင်းဖန်တီးပေးမဲ့ပေါ့ ethic နဲ့ညီရဲ့ audience ဒီ market တစ်ခုဖြစ်လာဖို့အတွက်ပံ့ပိုးပေးရဲ့နေရာတစ်ခုလို့ပေါ့နော်ဟုတ်ကဲ့ပါကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိလိုင်းတူမီတာ16မီတာစက္ကန့်တသမခန်းသုံးမဂါဟက်ကနေပြီးတော့ဖမ်းယူနားဆင်နိုင်ပါပြီ ဆလနာဆီယမ်ကတော့ PNN ကနေတင်ဆက်တဲ့သတင်းစီစဉ်တွေပဲဖြစ်ပါတယ်ဒီစီစဉ်ကတော့တိုင်းသားဒေသတွေတဲကတည်နေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းပြီးတော့တင်ဆက်ပေးနေတာပါမင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဒီကနေ့ဇွန်လ29ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီဒီစီစဉ်ကတော့တိုင်းသားဒေသတွေရဲ့ကတည်နေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတူ16မီတာ 19.3 မီတာဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မကအာမီပါ။ဒီနေ့မှာကြားကြရမယ့်သတင်းလွှာတွေထဲမှာတော့မွန်ပြည်သက်ပါတီကစစ်ကောင်စီတပ်ဖွဲ့တွေနဲ့အတူလှုပ်ရှားသွားလာနေတဲ့ဆိုတဲ့သတင်းကိုညင်းဆိုလိုက်ပါတယ်။မြောက်ပိုင်းမဟာမိတ်အဖွဲ့တွေဝင်ရောက်လာတဲ့ရှမ်းပြည်နယ်တောင်ပိုင်းကနေမြူတွေမှာတင်းကျပ်မှုတွေဘလို့ရှိနေတယ်လဲဆိုတာနဲ့ရခိုင်ပြည်နယ်မှာစစ်ကောင်စီကလူထုကိုဆက်လက်ဖမ်းဆီးမှုတွေလုပ်နေမယ်ဆိုရင်တော့ဘလို့တုံ့ပြန်သွားမယ်ဆိုတာကိုရခိုင်တပ်တော် ULAAA ရဲ့ပြောရေးဆိုခွင့်ရှိသူခိုင်တူခါနဲ့ဆက်သွယ်မေးမြန်းတင်ဆက်ထားတာတွေကိုကြားကြရမှာပါအခုတော့သတင်းတွေကိုကျွန်မနဲ့တူဆိုင်းမန်းကနေတင်ဆက်ပေးသွားမှာပါရှင်အချင်းမင်းနဲ့ဖားကမြွနဲ့ NLD ပါတီပြည်သူ့လူတော်ကိုယ်စားလှယ်ဦးအောင်ဟင်းမင်းရဲ့ရှာရော့ခကျေးရွာမှာရှိတဲ့နေအိမ်ကိုစစ်ကောင်စီတပ်ကဒီမနက်9နာရီလောက်မှလာရောက်ချိတ်ပိတ်သွားပြီလို့သိရပါတယ်။ဦးအောင်ဟင်းမင်းဟာ2020ခုနှစ်မှာပြုလုပ်တဲ့ထွေထွေရွေးကောက်ပွဲမှာဖားကမြွနဲ့ကအနိုင်ရရှိခဲ့တဲ့ပြည်သူ့လူတော်ကိုယ်စားလှယ်ဖြစ်ပြီးလက်ရှိမှာလည်းတော်လှန်ရေးမှာပါဝင်နေသူဖြစ်ပါတယ်။စစ်ကောင်စီတပ်ဖွဲ့တွေဟာအခုနှစ်စံပိုင်းကစတင်ပြီးတော့ PDF ထောက်ပံ့သူတွေ NLD လူတော်ကိုယ်စားလှယ်တွေနဲ့တော်လှန်ရေးမှာပါဝင်နေလူတွေရဲ့နေအိမ်တွေကိုချိတ်ပိတ်တာမျိုးဆက်တိုက်လှုပ်ဆောင်လာပါတယ်။ကချင်ပြည်နယ်ကချိတ်ပိတ်ခံရတဲ့နေအိမ်တွေကတော့မိုးကောင်းမြို့နယ်ပြည်သူ့လူတော်ကိုယ်စားလှယ်ဦးဝင်းနိုင်နေအိမ်အမျိုးသားညီညွတ်ရေးအစိုးရ NUG တရားစာရနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဒေါက်တာဒူးခေါင်နေအိမ် NLD ပါတီပမော်မြို့နယ်ပြည်နယ်လူတော်အမတ်တက်ကိုယ်စားလှယ်ဦးစော်သိန်းနေအိမ်ကချင်ပြည်နယ်လူတော်ဒုဥက္ကဋ္ဌတာဝန်ထမ်းဆောင်နေတဲ့လူတော်ကိုယ်စားလှယ်ဦးတိန်ခံဖုံနေအိမ်မွန်းရင်ပြည်သူ့လူတော်ကိုယ်စားလှယ်တော်တက်ထားနောင်းနေအိမ်တို့ဖြစ်ပါတယ်ABB ထုတ်ပြန်ချက်အရစစ်ကောင်စီတပ်တွေဟာမြန်မာတနင်္ဂနွေလုံးကိုအာဏာသိမ်းယူချိန်ကစပြီးမေလအထိချိတ်ပိတ်ခံရတဲ့နေအိမ်ဆောက်ဦးပေါင်း619လုံးထပ်မံရှိနေပြီလို့သိရပါတယ်။အိန္ဒိယနိုင်ငံအရှေ့မြောက်ဒေသမဏိပူပြည်နယ်မှာရက်ကန်းလုပ်ငန်းလုပ်ကိုင်နေကြတဲ့မြန်မာနိုင်ငံသားအယောက်100ကျော်ကိုဒေသတွင်းရဲတပ်ဖွဲ့ကမနေ့ကမနက်မှာဖမ်းဆီးလိုက်ပါတယ်။မဏိပူပြည်နယ်ချူရီချမ်ပူခရိုင်နယူလန်ကားမြို့မှာရက်ကန်းလုပ်ငန်းလုပ်ကိုင်နေကြတဲ့မြန်မာနိုင်ငံသားတွေကိုမဏိပူရဲတပ်ဖွဲ့ကမနေ့ကမနက်ပိုင်း6နာရီစတင်ပြီးတော့တအိမ်ဝင်တအိမ်ထွက်လိုက်လံဖမ်းဆီးခဲ့တာဖြစ်ပါတယ်။အဖမ်းခံရတဲ့သူ120လောက်ရှိတယ်လို့မဏိပူပြည်နယ်မှာနေထိုင်တဲ့သူတယောက်ကပြောပါတယ်။မဏိပူပြည်နယ်နယူလန်ကားမြို့မှာရက်ကန်းအလုပ်လုပ်ကိုင်နေကြတဲ့မြန်မာနိုင်ငံသား1000ဝန်းကျင်လောက်ရှိတယ်လို့သိရပြီးအများစုကတော့အိမ်ငါပြတော့ရက်ကန်းလုပ်ငန်းကိုကိုပိုင်လုပ်ကင်နေကြတယ်လို့ဆိုပါရယ်
မနီပူအာနာပိုင်တွေအနေနဲ့အရင်ကလည်းမြန်မာနိုင်ငံသားရက်ကန်သမားတွေကိုဖမ်းလို့ရှိပြီးအခုလိုမျိုးဖမ်းမိပြီဆိုရင်တော့ခမကြီးတခုမှအကြေကျုပ်ပုံစံမျိုးထားပြီးတော့အဲ့ဒီနေရာမှာပဲရက်ကန်လုပ်ငန်းတွေကိုလုပ်ကင်ခွင့်ပြုတယ်လို့သိရပါတယ်ရှင်ချင်းမြင့်နဲ့ပလဲဝါမြို့မှာ73စီပြတ်တောက်နေတာကြောင့်လက်ရှိမိမရရှိခဲ့တာ3ရက်ခန့်ရှိနေပြီလို့ဒေတာခန့်တွေကပြောပါတယ်ပလဲဝါမြို့ကိုစစ်ကောင်စီကတီးဆက်တအားပေးဆက်နဲ့ပဲလက်ရှိမိပေးနေတာပါတိုင်မဲ့ပြီးခဲ့တဲ့ဆွန်လ29ရက်နေ့ကစတင်ပြီးတော့ဒီကနေ့အထိမိပြတ်တောက်နေတာဟာ73စီပြတ်တောက်နေတာကြောင့်ဖြစ်တယ်လို့တီးဆက်တအားပေးဆက်ရုံတာဝန်ရှိသူကပြောပါတယ်စစ်ကောင်စီတပ်အနေနဲ့ပလဲဝါကြောက်တော်ဘက်ကိုပြေးဆွဲနေတဲ့ရင်းနားဆက်ရရင်ရက်နာထားတာကြောင့်ဖြစ်တယ်လို့73စီတင်မျိုးကိုကနထားတာကြောင့်လည်းအခုလိုဂျိုးဆက်တွေဖြစ်လာတာလို့ဒေတာခန်တွေကပြောပါတယ်ပလဲဝါမြို့မှာလွန်ခဲ့တဲ့6လခန့်ကစတင်ပြီးတော့ရက်ွက်တွေမှာအလဲကျစနစ်နဲ့မြည်ပေးနေပြီးညနေ6နာရီခွဲကနေည17နာရီထိမြည်ပေးထားပါတယ်အဲ့ဒီလိုအလဲကျမြည်ပေးနေရကနေအခုတော့73စီပြတ်တောက်ပြီးမြည်မြရတော့လို့ညပိုင်းဘက်တွေမှာကြားမှရေလူမှုရေးကိစ္စပေါ်ပေါက်လာလို့ရှိရင်အခက်ခဲဖြစ်လာမှာကိုစိုးရိမ်နေကြပါတယ်ပလဲဝါမြို့ပေါ်မှာရက်ွက်4ရက်ွက်ရှိပြီးလူဦးရေ6000ကျော်နေထိုင်လျက်ရှိပါတယ်ကရင်မျိုးသားအစီယုံ KNU ညောင်လေးပင်ခိုင်ကကြေးရွာတွေတဲကိုစစ်ကောင်စီတပ်ကလက်နက်ကြီးတွေပစ်ခတ်မှုကြောင့်ထွက်ပြေးတိမ်းရှောင်နေကြတဲ့ကလေးငယ်တွေနဲ့တက်ကြီးရွယ်အိုတွေမှာကျန်းမာရေးပြဿနာတွေနဲ့ရင်ဆိုင်နေရတယ်လို့ဒေသခံကရင်လူမှုရေးရအဖွဲ့ကတန်လွင် Time သတင်းဌာနကိုပြောပါတယ်ဂျွန်လ25ရက်နေ့ကနေစပြီးတော့ KNU ညောင်လေးပင်ခရိုင်တပ်မဟာသုံးနယ်မြေကြောက်ကြီးမြို့နယ်နဲ့မုံမြို့နယ်ထဲမှာစစ်ကောင်စီတပ်ကနယ်မြေကျူးကျော်ဝင်ရောက်လာပြီးတော့စစ်ရေးလှုပ်ရှားမှုတွေလှုပ်ဆောင်လို့နယ်မြေခံကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA တပ်မဟာသုံးနယ်ထိတွေ့တိုက်ပွဲတွေဖြစ်ပွားခဲ့တာပါထိတွေ့တိုက်ပွဲဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီတပ်ကကြေးရွာတွေတဲကိုရည်ရွယ်ချက်ရှိရှိနဲ့လက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့လို့ကြောက်ကြီးမြို့နယ်နဲ့မုံမြို့နယ်ထဲမှာရှိတဲ့ကြေးရွာပေါင်း14ရွာကဒေသခံပြည်သူ1000ကျော်ဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြရပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုတော့သတင်းတော်တွေကိုတင်ဆက်ပေးသွားမှာပါကရင်မျိုးသားအစည်းအုံး KNU နဲ့စစ်ကောင်စီတပ်တို့အကြားမွန်ပြည်နယ်ထဲမှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်းမွန်ပြည်သက်ပါတီတပ်ဖွဲ့တွေကစစ်ကောင်စီတပ်နဲ့ပူးပေါင်းပါဝင်တယ်လို့သတင်းဌာနကြီးတခုမှထုတ်လွှင့်ခဲ့ပါတယ်ဒီသတင်းဟာမှန်ကန်မှုမရှိဘူးလို့မွန်ပြည်သက်ပါတီကညှင်းဆိုလိုက်ပါတယ်။ဒီအကြောင်းကိုတော့မွန်သတင်းအေဂျင်စီကမီဒီစီကတင်ဆက်ပေးထားပါတယ်။မွန်ပြည်နယ်တထုံမြို့နယ်ထုံးပိုလေးကျေးရွာမှာပြီးခဲ့တဲ့ရက်ပိုင်းတွင်စစ်တပ်နဲ့ကရင်မျိုးသားစီအောင် KNU တို့ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေမှာစစ်တပ်နဲ့အတူမွန်ပြည်သက်ပါတီတပ်ဖွဲ့ပူးပေါင်းပါဝင်နေကြောင်းသတင်းရေးသားပြောဆိုချက်မှာလောကမှန်ကန်ခြင်းမရှိကြောင်းမွန်ပြည်သက်ပါတီကညှင်းဆိုလိုက်ပါတယ်။ပြီးခဲ့တဲ့ဇွန်လ25ရက်ကထိုးစစ်ဆင်လာတဲ့စစ်တပ်နဲ့ KNU ပူးပေါင်းတပ်တို့တိုက်ပွဲဖြစ်ခဲ့ကြောင်းအဆိုပါစစ်တပ်နဲ့အတူမွန်ပြည်သက်ပါတီတပ်ဖွဲ့ဝင်ပါဝင်ခဲ့ကြောင်း KNU တပ်မဟာသိတထောင်ခရိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တရင်နှစ်တာဝန်ခံပြောကြားခဲ့တဲ့ဆိုပြီးယမန်နေ့မှာ RFA ကသတင်းဖော်ပြခဲ့ပါတယ်။နိုင်ပညာလည်းကမွန်ပြည်သက်ပါတီပြီးသွင်းရေးရာဌာနတာဝန်ခံဖြစ်ပါတယ်။ Okay အဲ့ဒီသတင်းအခြေအနေမရှိဘူးမရှိဘူးကျွန်တော်တို့အနေနဲ့လည်းအဲ့မျိုးပူပေါင်းမှုတော့အစီအစဉ်ဘာမှမရှိဘူးပူပေါင်းမှလည်းမဟုတ်ဘူးကိစ္စလည်းတကယ်ကျွန်တော်တို့တပ်ဖွဲ့မဟုတ်ဘူးမသိပါဘူးအဲ့ဒါကျွန်တော်တို့လိုက်စုံစမ်းနေသေးတယ်။အဲတက်ဆိုင်ရာ RFA ကိုလည်းကျွန်တော်တို့ကစာရေးပြီးတော့ကျွန်တော်ဖြည့်ရှင်းပါမယ်။စာရေးပြီးတော့ကျွန်တော်တို့မီဒီယာကိုလည်းဟိုပေးပို့သွားမယ်။အဲ့ဒီတဲ့အမသတင်းရေးသားဖြတ်ဝေခဲ့တဲ့ RFA သတင်းဌာနကိုလည်းမွန်ပြည်သက်ပါတီမှစာရေးသားပေးပို့ထားကြောင်းနိုင်ပညာလည်းကပြောပါရယ်။မွန်ပြည်သက်ပါတီအနေနဲ့စစ်တပ်နဲ့ပူးပေါင်းကစစ်ရေးလှုပ်ရှားတော့မှာမဟုတ်တလို့ရှေ့ဆက်တွင်လည်းပူးပေါင်းပါဝင်တော့မှာမဟုတ်ကြောင်း၎င်းကပြောပါရယ်။ဒါပြင်မနေ့ကညနေပိုင်းမှာလဲ RFA သတင်းဌာနရဲ့သတင်းအချက်အလက်မှောင်ယွင်းမှုပေါ်ကက်ကွက်ကြောင်းမွန်ပြည်သက်ပါတီလူမှုမီဒီယာစာမျက်နှာပေါ်မှာထုတ်ပြန်ထားပါတယ်။ KNU တပ်မဟာသေးတထောင်ခရိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တပ်ရင်းနှင့်တာဝန်ခံကအဆိုပါတိုက်ပွဲမှာကရင်ပြည်နယ်မှာတပ်မ22ပါဝင်တယ်လို့မွန်ပြည်သက်ပါတီတပ်ဖွဲ့ဝင်ချုပ်ပါဝင်လာကြောင်းပြောကြားခဲ့တယ်လို့ RFA ကသတင်းရေးသားတင်ပြခဲ့ပါတယ်။ရှမ်းပြည်နယ်တောင်ပိုင်းလွဲလင်းခရိုင်အတွင်းကိုမြောက်ပိုင်းမဟာမိတ်တိုင်းသားလက်နက်ကင်တပ်ဖွဲ့တွေတူးချက်လှုပ်ရှားလာတာကြောင့်ဒေသခံပြည်သူတွေဟာလက်နက်ကင်အဖွဲ့အစည်းတွေကထုတ်ပြန်ထားတဲ့စည်းကမ်းချက်တွေအတွင်းကြက်ကြက်တဲတဲနေထိုင်သွားလာလှုပ်ရှားနေကြရပါတယ်။ည9:00ကနေမနက်4:00ခွဲအထိအပြင်ထွက်သွားလာခွင့်လည်းမရကြသလို
ตัวลาลูตัวยิ่งเลยพันขันยาเมลุเชิงชาวขันท่าบาร์เร่จากเป็นตัวเดินทางนารีกูตัวเดินไม่ไปบุเลยเชิงชาวขันท่าเรลุสุจาบาร์เร่อพี่สงวนรสชันตันอสิ่งไว้หนอตาใส่ใส่เลี้ยงอัดเต็มเสบิท่าบาร์เร่ชวน บิดามบ้านล้วนเลี้ยงขยายไม้ไก่มิวเน่เล่ช้ามิวเน่เป็นลมมิวอัดเวนเจียวดีด้าแคมปิดูมยากะมีลงชงยี่ตัวส่วนใหญ่เส้นในไทยนี่จ้าบาร์เร่ทุเรียนด้วยมาเล่าช้าในได้ตายนานและนักการมีเอาไปมหาไม่ตัดด้วยฮะติงจะสอนเล่าช้าในบีปิดูเรโกเนี่ยกูไหนงานในมันนั่นเล่ควายที่เอ็มพีมาทบทเชิงชอบเจ้าสุดท้าบาร์เร่ ด้านเพียงทักแค่โลกพามีบากาพันซีสิเซขยันเมลูดีด้าแคมยูดาดูกาเชนสกันในยาคุโรปยอบาร์เลยมาเลยไม่ใช่สิ่งนี้นะแต่ว่าอันนั้นเป็นอะไรมันเชื่อนะเป็นเรื่องนั้นครับเรื่องนี้ก็เยอะครับคุณตลอดจนเราติดตามมากยังไม่เชื่อยังไม่จำเนี่ยซึ่งสิ่งนี้เป็นเรื่องยากเลยยากสุดเลยคนไหนจะไปก็ยิ่งไปเลยนั่นเลยนายเข้ามาเป็นเอ็นจิ้นทับบิโดซูนุยตะปูยาเลย ด้านเดียนที่ได้เรียนเชฟเจนในอาจารย์ยาริโกและตัดเดมิเดียริโกตัดเดมมาเปย์โปโปเช่นชอบเยอะสุดท้าบาร์เลยปัญหาอันเป็นอยู่ที่ทุ่งเขาขันในอัมคาเฮออกข่าวที่สื่อข่าวเขาค่ะย้อนสมัยพบว่าเจียวดีด้าด้วยมาพิเศษในเดียร์ที่นาริโกตัดเดมิเดียริมามาพบพิจารณ์ว่าปารุเลสโรดีด้วยมาทวีตว่าลูกศิษย์ตัวก็เยี่ยวเทวินลาบิสิเซมีมีอันใดปีรอจันโนเยี่ยวเทมาดูยันดูเรศีนี่เดียร์สูบีรอศิษย์ยัยเนี่ยมีมีอันใดลุลี สำหรับเจ้าหญิงมิมิเดด้าเทมาบงเป้าเกรดเจ้าเผ่าตันโดยมัชยาบุโลเนี่ยไปมหาเมลันนาไกหนุ่ยกาปีดูดีกว่าเจ้าสุดท้าเลยลุติดาขังกับเจ้าว่าเลยถูกต้องอยู่ในเรื่องมาลุงเงียบมีอาสุหาเจ้าหญิงเทมันนี่รอบเออินิเช่นในงานดีกว่าทับเจ้าตัวนี้จ้าบาร์เลยลุติดาขังตัวกายาคุโรปเจ้าว่าเลยกูไปมุทัยมโนคันนี่ว่าสามสิบห้าลูกตอนนี้กำบันน้ำมันฮะอันคุโซลุตโรเมียเลยดีท่านในงานอุทบีตัวจ้าบีปีรอดีติดาขังวิยาเอียงอุเจ้าเนี่ยจ
ရှာနေပြီးဝါတပ်ဖွဲ့ကလည်းထိုဒေသတွေမှာရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တက်မတော် SSPB SSA ဝတ်ဆောင်ပြောင်းပြီးတော့တွာလာလှုပ်ရှားနေတယ်လို့ဒေတာခန်တွေကဆိုပါတယ် BNI Radio ကတော့တီချအတီမပြုတ်နိုင်သေးပါဘူးပြီးခဲ့တဲ့ဖေဖော်ဝါရီ16ရက်နေ့ရှမ်းအမျိုးသမီးရဲရဆောင်ရွက်ရေးအသင်းစွမ်းရက်အစီရင်ခံစာအရမိုင်းကိုင်မြို့နယ်တွင်မှာဝါတပ်ဖွဲ့ကအင်အားတိုးချဲ့လာပြီးဒေသတွင်းရှိအမျိုးသမီးတွေကိုအသင်းတမလက်ထက်ယူပြီးလိန်ပိုင်းဆိုင်ရာအကြမ်းဖက်မှုမရင်းကျင်းမှုတွေပြုလုပ်နေကြောင်းရေးသားထားပါတယ်ရခိုင်ပြည်နယ်အတွင်းလက်နက်ကင်တပ်ဖွဲ့တွေရဲ့ဖမ်းဆီးမှုတိုးမြင့်လာနေပါတယ်ရခိုင်တပ်တော် AA ကစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုဖမ်းဆီးနေတယ်လို့စစ်ကောင်စီတပ်ကလည်းအရက်သားတွေကို AA နဲ့ပတ်သက်မှုရှိတယ်ဆိုပြီးတော့ဖမ်းဆီးနေပါတယ်။ဖမ်းဆီးတာတွေတင်မကပဲနှိပ်စက်ညှဉ်းပန်းမှုတွေလည်းရှိနေတယ်လို့သတင်းတွေထွက်ပေါ်နေပါတယ်။အရက်သားတွေကိုအခုလိုမျိုးဖမ်းဆီးနှိပ်စက်တာဟာရာဇဝတ်မှုကျူးလွန်နေတာဖြစ်ပြီးစစ်ကောင်စီအနေနဲ့အဲ့ဒီလုပ်ရက်တွေကိုမရက်တတ်ဘူးဆိုရင်တော့တိုက်ပွဲတွေအချိန်မရွေးပြန်ဖြစ်လာနိုင်တယ်လို့ရခိုင်တပ်တော် AA ရဲ့ပြောခွင့်ရသူခိုင်တူခါကနရင်ဂျရာသတင်းဌာနကိုပြောဆိုပါရယ်ဒီကြောင်းကိုတော့အေးမြတ်ခိုင်ကတင်ဆက်ပေးထားပါရယ်ရှင်ရခိုင်တပ်တော် AA ပြောခွင့်ရသူဦးခိုင်တူခါကတော့နရင်ဂျရာသတင်းဌာနကိုအခုလိုပြောဆိုပါရယ်အော်ဟုတ်ပါရဲ့ဒီဒီကုမ္ဘာမှာစိတ်တပ်ပကဖန်ဆင်းနေဆိုရင်းနဲ့ပတ်သက်ပြီးကဲဒီပရိုဘိုဆိုကတော့ဟိုဥမာလက်နဲ့ကန်ရှန်းရှန်းအကိုလူကိုဖမ်းလို့သူ့လူကိုဖမ်းရဆိုတော့ကတော့အေချမ်းကဟိုဖေရိုဖိတ်စင်ကိစ္စတခုဖိတ်ပါတယ်ရေကလေးတော့ဒီကုလဲရင်နမစိတ်တာဘက်ကနေပြီးကဲကျွန်တော်တို့အပရိုက်မဲရခိုင်ပြည်သူတီးကိုမတရာဖမ်းဆီးမှုန်တီးနိုင်ဆက်ညှဉ်းပန်းမှုန်တီးလုံးနေဆိုတော့ကတော့အေချမ်းရဟိုရာဇဝတ်မှုန်ကိုကျူးလွန်ဆိုတော့ဖိတ်ပါတယ်ဆိုကဲ proposal လိုရင်းငယ်တို့ကဒီကုမြန်မာစိတ်တာဘက်ကဒီကျွန်တော်တို့ရခိုင်ရာသပြည်သူတီးကိုအော်မတရာဖန်စီနေဆိုဒီဆိုဒီပိုင်းနေပြီးရဲ့အရာသတိကိုကောက်တရာတီလွှမ်းမိုးလောင်လုံးနေဆိုဒီလက်ရှိရခိုင်မှာမြန်မာစစ်တပ်ကဖန်စီထားတဲ့အရဲသားပြည်သူအများပြားရှိနေပြီးမိသားစုနဲ့အဆက်အသွယ်မရဘဲပျောက်ဆုံးနေသူတွေလည်းရှိတယ်လို့သိရပါတယ်ရခိုင်မှာစစ်တပ်ဘက်ကကျူးလွန်နေတဲ့ရာဇဝတ်မှုတွေအတွက်မြန်မာစစ်တပ်အနေနဲ့တာဝန်ယူမှုတာဝန်ခံမှုရှိရမှာဖြစ်တယ်လို့လည်းအေအေပြောခွင့်ရသူဦးခိုင်ဒုက္ခကပြောဆိုပါတယ်ရခိုင်ပြည်သူတိပုံမှာမြန်မာစိတ်တပ်ဘက်ကကျူးလွန်နေဒီလူသားတို့ပုံမှာကျူးလွန်နေရာဇဝမှုဖြစ်ပါတယ်ဆိုကြရန်ရာဇဝမှုတွေအတွက်မြန်မာစိတ်တပ်အနေနဲ့ဟိုတာဝန်ယူမှုတာဝန်ခံမှုတို့ကဟိလာရဖို့ဖြစ်ပါတယ်ဇွန်လ17ရက်နေ့ကကြောက်တော့မှာစစ်ကောင်စီတပ်ဖွဲ့ဝင်2ဦးကိုရ
ရခိုင်တပ်တော်အေအေကစတင်ဖမ်းဆီးခဲ့ပြီးအဲ့ဒီအဖြစ်ပြဲနောက်မှာကျောက်တော်များဦးစစ်တွေပုံနာကျွန်းရန်ပြည်မျိုးတွေမှာစစ်သားနဲ့ရဲတပ်ဖွဲ့ဝင်တွေကိုရခိုင်တပ်တော်အေအေကဆက်တိုက်ဖမ်းဆီးမှုတွေပြုလုပ်ခဲ့ပါတယ်။အဲ့ဒီနောက်ပိုင်းမှာမြန်မာစစ်တပ်ကလည်းအေအေရဲ့ဖမ်းဆီးမှုကိုတုံ့ပြန်တဲ့အနေနဲ့အရက်သားပြည်သူအများအပြားကိုဖမ်းဆီးခဲ့တာလည်းဖြစ်ပါတယ်။ဖန်စီခံထားရသူတွေအထဲမှာလူမှုရေးလှုပ်ရှားသူတွေနဲ့ရိုးရိုးသားမှန်အရတားအများအပြားလဲပါဝင်နေတယ်လို့ဒေသခံတွေရဲ့ပြောဆိုချက်အရသိရပါတယ်။ရခိုင်တပ်တော်အေအေရဲ့ထုတ်ပြန်ချက်မှာရခိုင်ပြည်နယ်အတွင်းဖန်စီခံထားရသူ45ဦးရှိပြီးသူတို့တွေဟာစစ်တွေက22ဦး၊ပုံနာကျုံက7ဦး၊ကြောက်တော်က9ဦးနဲ့မြောက်ဦးက9ဦးစုစုပေါင်း45ဦးလို့ဖြစ်တယ်လို့ဖော်ပြထားပါတယ်။ဥက္ကဋ္ဌခါကတော့အခုလိုပြောဆိုပါတယ်ရာဇဝမှုန်ဒီလုံးနေစွာဒီကိုမြန်မာစိတ်တပ်ဘက်ကမရတန်းဆိုလိုရင်းကြီးတို့ကဟောအခေနေစွာနေပြီးကေအေတက်ဆိုးဝါးတွေဖက်ကိုဥတည်လာပြီးကေတိုက်ပွေးဒီလေအရှင်မရိပရန်ဒီရေဖိုက်ပွားလာနိုင်အနေထားဒီဖိုက်လာနိုင်ပါတယ်စစ်တပ်ရဲ့ဖန်စီချင်းကိုခံထားရသူတွေအခြေကတရှိုးဟောင်းညှဉ်းပန်းနှိပ်စက်ချင်းကိုခံထားရပြီးစစ်ကူတော်မှုခံယူနေရသူတွေလည်းရှိနေတယ်လို့ရခိုင်လူအခွင့်ရေးကာကွယ်မြင့်တင်သူများအဖွဲ့ကပြောဆိုထားပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျမတို့မြန်စီမာရေဒီယိုကနေထုတ်လွှင့်ပေးနေတဲ့သတင်းအစီအစဉ်တွေသတင်းဆောင်မတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးတော်တော်ရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရှင်းဖွင့်ပြောကြားလိုတဲ့အကြောင်းအရာတွေကိုကျမတို့ရဲ့မြန်စီမာရေဒီယိုဆောင်မရှင်ဆိုတဲ့ Telegram group ကိုစာရေးသားပြီးတော့ပေးပို့နိုင်ပါတယ်တော်တော်ရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုလျက်ရှိပါတယ်ရှင်မြစီမရေဒီယိုရဲ့ဒီနေ့ညသတင်းတွေကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားအပေါင်းလည်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှစ်ပါးစမ်းမချမ်းသာပါစေလို့မြစီမရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမြတ်တာပို့သအပ်ပါတယ်မြန်မာပြည်သူတွေနဲ့အတူရပ်တည်နေမဲ့မြစီမရေဒီယိုပဲဖြစ်ပါတယ်နားဆင်ပေးကြတဲ့သူတွေအားလုံးလည်းစမ်းမချမ်းသာကြပါစေရှင်